အားလုံးမင်္ဂလာပါ Grace ကတော့ကျွန်တော်ပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ဖတ်ပြပေးသွားမှာကဆရာပပီယွန်ရေးသားထားတဲ့ဇီးခွက်ချောင်းတရားပေါ်ကအဝါရောင်ဝတ်ဝန်ရုပ်အချိုးအပယ်လေးဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်ကျွန်တော်အချက်ဝတ္ထုတွေမဖတ်ပြဘူးဆိုပေမဲ့ဆရာပပီယွန်ကတော့ချွင်ချက်ဖြစ်ပါတယ်ကျွန်တော်ဒီစာအုပ်လေးကိုမဖတ်ပြခင်စာအုပ်လေးကဇက်ကောင်အတိုင်းစိတ်နှစ်ပြီးနားထောင်ဖို့အကြံပြုလိုပါတယ်ဖြောင်းချက်ဒီကုဇလမ်းမှာထူးကြတာဘာမှမပါပါဘူးသူလူငါလိုလူတိုင်းကြုံတွေ့ဘူးနိုင်တဲ့အဖြစ်ပြက်တစ်ခုတတ်တတ်ပါပဲဒါကြောင့်ဇာကြောင်းပြန်နေတဲ့ကျွန်တော်ဆိုတဲ့လူတယောက်အကြောင်းအတိအကျမပေါ်ပြထားပါထို့အတူဒေါ်နန်းမေမေကြီးကလည်းဇမင်းလူလူနဲ့ကောင်မလေးတယောက်ဆိုတာကလွယ်ပြီးသူ့ကိုရဲရာဇဝင်ကိုခမည်းတော်အသေးချာတည်ရမှာမဟုတ်ပါဘူးရှေယိုရေးစဉ်ချေဝိထူရီလိုဇက်ကောင်အထီးနဲ့အမရရဲ့ပုံမှန်တဲ့ရုပ်ရည်ယူပကအစရှိသဖြင့်ပါကိုမှမဖော်ပြပါအဖြစ်မနေပြရမယ့်အကြောင်းအရာတစ်ခုနှစ်ခုသာလျင်ဇာကြောင်းပြန်သူကထည့်ပြောသွားပါလိမ့်မယ်ဇာရည်သားချင်းတက်ပညာအနုပညာစသဖြင့်ဇာတက်ပေတဲ့ပညာရှင်တွေပြောတဲ့အရာတွေကျွန်တော်မှမရှိပါကျွန်တော်မှရှိတာကခံစားတတ်တဲ့ရင်ဘတ်တစ်ခုများတာဒီဇလန်ကိုဖတ်ပြီးတဲ့အခါခမားရဲ့ရင်ထဲမှာမေးခွန်းပေါင်းမြောက်များစွာရှိကောင်းရှိလာနိုင်ပါ रे ကျွန်တော်ဖြေဆိုနိုင်မယ်မထင်ပါဒေါ်နမေမေကြီးဆိုတဲ့ဇက်ကောင်ဟာအပြင်မှာတကယ်ရှိမရှိစာရေးသူအနေနဲ့မှတ်ချက်မပြုလိုပါစာဖတ်သူတွေကိုလည်းဘာ message မှမပေးထားပါရုပ်စွာဆုံးဇက်ကြောင်းပြန်နေသူနရတော်ကျွန်တော်ဟာတကယ်ရှိခဲ့လားမသိကြပါ Ambrose Bridge ရဲ့ဇီးခွက်ချောင်းတရားပေါ်ကအဖြစ်ပြက်တစ်ခုဆိုရင် American ပြည်တွင်းစစ်နောက်ခံနာမည်ကျော်ဝတ္ထုတူတွေမှာစကောင်မြေသူဟာဇီးခွက်ချောင်းတရားပေါ်မှာတည်တံ့စီရင်ခံရတယ်။စစ်သားတွေကသူ့ကိုလယ်ကွင်းကျွန်းဆိုပြီးတရားပေါ်ကနေဆွဲကြိုးချတက်ပြဖို့ပြင်တယ်။အသက်မခံရလေးခင်မှာသူ့မိမနဲ့ကလေးတွေစီစိတ်ရောက်သွားသေးတယ်။အဲ့ဒီမှာနားမခံနိုင်စရာဆူညံတဲ့တစ်ခုကိုသူကြားတယ်။ဘယ်ကလာနေမှန်းမသိဘူး။နောက်တော့အဲ့ဒီဆူညံတဲ့ကြီးဟာသူ့လက်ပတ်နိုင်ကနိုင်စကန့်တန်ရဲ့check မိတဲ့ရဖြစ်နေတယ်။လက်ပြန်ကျိုးတို့ခံရတဲ့သူတရားပေါ်ကခုံချလိုက်ရမလားစဉ်းစားရတယ်။လက်ကကျိုးရိုးသာဖြေနိုင်ရင်သူရေကူးနိုင်မယ်။လုံမြောက်ရာအထိရေကူးသွားနိုင်မယ်လို့တွေးနေတယ်။ဒါပေမဲ့သူ့အကြံမအောင်လိုက်ဘူး။စစ်သားတွေကသူ့ကိုတရားပေါ်ကနေအရင်ဥအောင်ကန်ချပစ်လိုက်တယ်။နေပဲကျိုးတက်လက်နဲ့လက်ပြန်ကျိုးတို့ခံရတဲ့သူဟာဟာကနေပြုတ်ချသွားခဲ့တယ်။ဘယ်အောင်ထမစွာနဲ့လေပင်ထနာစီယာကျိုးဟာအလိုလျောက်ပြတ်ထွက်သွားတယ်။သူရေထဲကျတယ်။လက်ကကျိုးကိုဖြေလို့ရသွားတယ်။လေပင်ကကျိုးကိုဆွဲချွတ်တယ်။ရေနဲ့နဲ့ထဲငုံရှိုးကုခတ်ရင်းစစ်သားရဲ့ rifle တနက်တွေစီယာပြန်လာတဲ့ကြည်စံတွေကိုရှောင်နိုင်သွားတယ်။ကြည်လို့ရရောက်တဲ့အခါမှာစမ်းကြောင်းတွေကတက်တယ်။တောအုပ်ထဲကိုဖျက်ပြေးတယ်။အထူးဆန်းမြင်ကွင်းတွေအတန်တွေကြားရတယ်။သူမရက်ဘူး။အတင်းဆက်ပြေးတယ်။သူ့မိမနဲ့ကလေးတွေစီရောက်ဖို့အတွက်အရင်မနက်ရောက်တော့သူလမ်းပေါ်မှာပင်မဆင်းရဲကြီးစွာလဲကျအိပ်ပျော်နေရကလက်နိုးလာတယ်။ဘဝွင့်ကျင်ကိုခဲခတ်လိုက်တော့သူ့ခြံဝါးကိုပြန်ရောက်နေပြီ။ဝန္တာအာရနဲ့ဇနီးမယားစီကိုပြေးဖို့ကြိုးစားတယ်။ဒါပေမဲ့သူမရောက်နိုင်နိုင်ဘူး။လေဝင်းနောင်နာကပြင်းပြတဲ့နာကျင်မှုဝေဒနာနဲ့အတူလဲကျသွားရှာတယ်။မောင်သူကြီးရဲ့တိတ်ဆိတ်မှုကြီးရဲ့ကြီးဆိုးသွားတယ်။တကယ်တော့သူကဘယ်တော့မှလွတ်မြောက်မသွားခဲ့ပါဘူး။ဒီဇက်ကြောင်းကြီးတစ်ခုလုံးဟာဇီးခွက်ချောင်းတရားပေါ်ကသူပြုတ်ကျသွားတဲ့အချိန်ကာလလေးအတွင်းလေပင်မှာတက်ထားတဲ့ကြိုးကွင်းကသူ့လေပင်ရိုးကိုစောင့်ချိုးမပစ်ခင်မသေးခင်လေဟာနယ်လေးတွေကကာလငယ်လေးတစ်ခုအတွင်းမှာသူနောက်ဆုံးစိတ်ကူးယဉ်သွားခြင်းတသက်ပဲဖြစ်နေခဲ့တယ်။ခုပြောပြမယ့်ကျွန်တော်ဆက်ချောင်းဟာလေအဲ့ဒီသဘောမျှသာဖြစ်တယ်။ကျွန်တော်ဟာဇီးခွက်ချောင်းတရားပေါ်မှာအစီရင်ခံလိုက်ရလို့တည်ဆုံသွားပြီးသားလူတစ်ယောက်ဖြစ်တယ်။ကျွန်တော်ဇလန်တွေကအကိုဆိုတဲ့လူဟာမရှိတော့ဘူး။သူညမလေးဆိုတာကလည်းတရားပေါ်ကပြုတ်ကျသွားတဲ့အချိန်သူမသိဆုံးခင်ကျိုးကွင်းကသူ့လေတိုင်ကိုလေတိုင်ကိုမချိုးပစ်ခင်အခိုက်တန့်ကာလလေးမှာသူတွေးတောသွားခဲ့တဲ့ imagination တစ်ခုတက်တက်တာဖြစ်ခဲ့တယ်။ Papillon အစအင်္ဂလန်တယုံနဲ့ကကျွန်တော်ထွက်လာတော့ဘူအောင်ကျော်လန်းဟာမိုးရေနေနဲ့ရွှဲနေနေရပဲမြို့ကမုံနေကြသူကခရောင်ချောက်ချားကြီးဖြစ်နေရွေချင်းမရှိပဲဘူအောင်ကျော်လန်းအောက်ဖက်ကနေအပေါ်ဘက်ကိုရှောက်လာလိုက်
ဝဘကနေအောက်ကိုလျှောက်သွားလိုက်နဲ့တနားရီလောက်တောင်ကြာသွားမှသာပဲနောက်ဆုံးတော့လာမဲ့ဘေးပြေးတွေ့ယုံပေါ့ကွာမထူပါဘူးလေလို့တွေးမိသွားပြီးပလဖောင်းပေါ်ကရုံစုံထီးတွေမိုးထားတဲ့ငပိအဆိုင်တစ်ခုတည်းဝင်ပြီးမိုးခိုလိုက်တယ်ဝထားတဲ့မိုးကအင်းကြီးအတွင်းအထဲကစာရေးအညိုတစ်ခုကိုဆွဲထုတ်လိုက်တယ်စာရေးအညိုကိုဖွင့်ပေါက်ပြီးတဲ့က passport ကိုပါထုတ်တယ်ကျွန်တော်လက်ချောင်းတွေကတုံခါနေတာရဲ့ passport ကိုကင်ထားလျက်နဲ့ရူဘီစစ်ကလက်တလေးကိုကိုအောင်ဖွာဖို့ကြိုးစားရဲ့ကျွန်တော်ကိုကျွန်တော်အယုံကြည်မရှိဘူးဗျာတန်ယုံနဲ့မာတုံးကအဲ့ဒီစာရေးညိုကိုလက်ထက်ရောက်ရောက်ချင်းဖွင့်ကြည့်ဖို့ကြိုးစားသေးတယ်ကောင်နာကဝင်တဲ့အမျိုးသမီးကလေးတန်းမမာနဲ့မောင်းထုတ်တာခံခဲ့ရတယ်ဒီမှာလာမဖောင်းနဲ့အပြင်ထွက်တဲ့ဘာလို့မှကျွန်တော်နားမလဲဘူးညဝေတိမ်တောင်နဲ့ဟုတ်ခဲ့ပါခင်ဗျာဆိုပြီးထွက်လာလိုက်တယ်ဘဝကလုံခြုံရေးရရှင်းပြတော့မှဘာလို့တန်ယုံနဲ့အဖောက်မခံမှန်းတည်သွားတယ်စာရေးထဲမှာ passport ပါတယ်အင်္ဂလန်ဗီဇာလျှောက်ထားတာရဲ့အဖြေပေါ့ဗီဇာပေးမပေး passport ကိုဖွင့်ကြည့်တာမျိုးတန်ယုံတဲ့လောက်ခွင့်မပေးဘူးမြို့ကျောင်းသားတွေကဗီဇာအငင်းပယ်ခံရတဲ့အခါငိုယိုပြီးပြဿနာရှာတတ်လို့ဆိုလားသူအဲ့လိုပြောမှကျွန်တော်အယမ်းလန့်သွားတယ် No ကျွန်တော်မှာဗီဇာတင်တော့ကဒီနိုင်ငံက formal education နဲ့သက်ဆိုင်တဲ့စာရွက်စာတမ်းအထောက်အထားစာတမ်းအောင်လက်မှတ်အမှတ်စရင်းအစရှိသဖြင့်ဘာတစ်ခုမှမပါပဲကိုအင်္ဂလိပ်ဒီပလိုမာစာရွက်တရွက်ရေအင်္ဂလိပ်စာရေးချင်းစစ်အောင်လက်မှတ်ရေအင်္ဂလန်တက္ကသိုလ်တစ်ခုကတိတ်ပံဘွဲတစ်ခုကိုယူမဲ့ဘွဲဂျိုကျောင်းသားအဖြစ်ဝင်ခွင့်ပေးလိုက်သည်ဆိုတဲ့စာရွက်ရေဒါတော့ပဲပါခဲ့တာကိုဆိုတော့ကကျွန်တော်ကိုဗီဇာထုတ်ပေးဖို့ရာဂိုင်နှုန်းနည်းလွန်လာတယ်ပြီးတော့ကျွန်တော်ဟာကျောင်းသားလုပ်ဖို့အရွယ်လွန်နေတဲ့ကောင်ရေဒီကောင်ကြီးအိုကြီးအိုမနဲ့ကျောင်းတက်မယ်ဆိုတာမဖြစ်နိုင်ပါဘူးဆိုပြီးဗီဇာကိုညှင်းပစ်မလားလို့တွေးစရာကလည်းရှိနေသေးတာကိုအဲ့ဒီအကြောင်းရင်းတွေကြောင့်ကျွန်တော်ဟာစာရေးအညိုကိုဖောက်မကြည့်ရဲပဲအိတ်ချဲထည့်ပြီးဘူအောင်ကျော်လမ်းမပေါ်ကမိုးရေတွေနဲ့ကရုံကရင်နဲ့ up and down ဟိုလျှောက်ဒီလျှောက်လုံနေမိတာပေါ့ Ruby Cyclic ကိုနောက်ဆုံးခက်ပြင်းပြင်းတစ်ချက်ရှိုက်ပြီးမိုးရေတွေလှုပ်ပစ်လိုက်တယ်စိတ်ကိုတစ်ချက်တင်းလိုက်တယ်ကျွန်တော်တယောက်တည်းကြားယုံမြလေးတန်လေးနဲ့ရေရွတ်တယ် It is silly not to hope အမျော်လင့်တာမိုက်မဲတာပဲတဲ့ဒီစာကြောင်းကကျွန်တော်သိကြိုက်တဲ့ Helmin Way ရဲ့ The Omen the Sea ဝတ္ထုတွေကအဖိုးကြီးစန္ဒရာကုံပြောထားတဲ့စကားလုံးတွေပေါ့အဲ့လိုယူပီးရနဲ့လက်ထက်ရ passport ကိုဖွင့်ပြီးစာရွက်တွေကိုခတ်တွတ်တွတ်လှန်လောကြည့်လိုက်တယ်။နောက်ပိုင်းကြကြစာမျက်နှာတစ်ခုမှာကတ်ထားတဲ့အနီရောင် visa စာရွက်ကိုတွေ့တယ်။တင့်အားဤကာလအတွင်းအင်္ဂလန်တွင်နေထိုင်ခွင့်ပြုလိုက်သည့်အစရှိသဖြင့်ကျွန်တော်တပုံနဲ့ကတ်ထားတဲ့ sticker လေး။မူရီရကြတဲ့ကျွန်တော်မထီတီပြုံရင် ruby cyclic not delay ကိုထပ်ဖွာနေမိခဲ့တယ်။တမကြီးဦးသက်ထွန်းရဲ့ Ireland ထီပေါ့တိနေပါတကားဆိုတဲ့အရေးသားလေးကိုပြေးတည်ရနေတယ်။ဒါပေမဲ့ကျွန်တော်တအားကြီးဝမ်းသာကြည်နူးမနေပါဘူးလေ။လွန်ခဲ့တဲ့နိုင်ရည်ငယ်ကဒါအစင်မပြေရင်တရုတ်ပြည်နယ်စပ်ပြန်ပြီးမှောင်ခိုလုပ်မလားလို့တွေးနေရကအခုရွေချက်တစ်မျိုးပြောင်းသွားခဲ့ရပြန်ပြီဆိုပြီးဒူးဆန်းအော်နေတဲ့စိတ်ကပူကဲနေတယ်။ Hitro ကိုဒုက္ခပေးပြီးလန်ဒန်က Hitro လေဆိပ်ကိုမနက်အစောပိုင်းလေရင်စိုက်တော့လဘကကောင်နာတွေရှိရောက်သွားပြီးဝင်တန်းစီတယ်။လင်းဘောအလကားတိုက်တဲ့ရေမကားတွေကိုနင်းခွာပြီးတောက်ထားရဲကျွန်တော်။မိုးကြောင်ယူကြောင်ရှင်နေင်းနဲ့လူအုပ်ထဲမှာတိုးနေရတယ်။လူကအိတ်ချင်မိုးတို့ရဲ့လူတန်းကြီးကမဆုံးနိုင်တော့ဘူးလားမသိဘူး။နောက်ဆုံးကိုလည်းရောက်တော့ကောင်နာပေါ် passport နဲ့စာရွက်စာတမ်းတွေတင်ပေးလိုက်ပြီးလက်ထောက်မိနေလိုက်တယ်။မမီလို့မရဘူးလူကရိုင်းတိုင်တိုင်ဖြစ်နေပြီ။ Hello, how do you do?As for me, I'm fine. Thank you. PDD မြက်ခွက်နဲ့အဲ့လိုအလွတ်ကျထားတဲ့စာကြောင်းတွေနဲ့နှုတ်ဆက်လိုက်တဲ့အခါလဘကကောင်တာအင်္ဂလိပ်မှဝဘကြီးဟာမျက်နှာရှုံ့မဲ့သွားရှာတယ်။မျက်နှာတင်မထားမျက်ချီလက်ရှိတဲ့နဲ့တရုတ်ကောင်ဟာတွားကလည်းမတိုက်ထားတော့ကြာညိုနဲ့လေးရတဲ့တင်းတင်းကိုစာရွက်စာရည်ကိုဝစ်ကြည့်တန်းကြည့်လှန်တော့ကြည့်ပြီး passport ကိုဝင်ကြည့်ရယ်။တပ်ပုံနဲ့အပြင်အလူကိုတိုက်ကြည့်တယ်ကျွန်တော်လည်းအလှဆုံးပြုံးပြပြီးမျက်မှန်လေးပါတယ်ချွတ်ပြလိုက်သေးတာရဲ့တမတ်တမဲတက်ကတူနာမည်ပြောစမ်းနဲ့ကျွန်တော်လှုပ်ခနဲ့ပြန်ဖြေတယ်မတိကြမှာဆိုလို့ဆာလုံးပေါင်းပြဖို့တလုံးနှလုံးမဲ့ရွတ်ပြရသေးတယ်မျက်စိပြမျက်နှာပြနဲ့လက်ကပြ passport မှာဒုံငနဲ့တစ်စိတ်တုံးထူပြီးကြွပါတော့ကျေးဇူးရှင်ဆိုတဲ့ဟန်နဲ့ဂိတ်ကိုဖြတ်ခိုင်းတယ် Thank you darling လို့ပြောရင်လဘကဂိတ်ကိုအောင်မြင်စွာဖြတ်ချော်ခဲ့ပြီလေသေးရဲ့ဒီဘက်ထဲကိုရောက်တော့လာဂျုံမဲပြောထားတဲ့ညီတော်မောင်ဟာဘယ်နားမှမသိဘူးကျွန်တော်ဒုက္ခတွေ့နေပြီပါလာတဲ့ပတ်စံနေငယ်တွေကအချွေစီနေငယ်လဲတယ်
ကျွေးစီဖုံးချိတ်ထားတဲ့ဒိုင်ကိုပြေးတယ်။ဖုံးပြက်နေတယ်။နောက်တစ်ဒိုင်ကိုရွှေ့ပြီးနောက်ဖုံးတစ်လုံးကိုသွားကင်နေ။မရဘူးပြက်နေပြန်နေ။နောက်ထပ်တစ်နေရာဒီသူတို့လေစိတ်ထဲကကျွေးစီဖုံးတွေဟာအကုန်ပြက်နေတာလားမသိဘူး။တစ်လုံးမှဆက်မရဘူး။စိတ်ပြက်လက်ပြက်နဲ့နောက်ပြန်လှဲတော့လူတွေရုတ်တရက်ရှင်းသွားတာကိုသတိထားမိတယ်။ဘာဖြစ်သွားတာလဲမသေးကြဘူးရဲ့။ကျွန်တော်အိမ်နဲ့အိပ်ပေါ်တင်ထားတဲ့ final ရဲ့စီရောက်တော့အနာကလို့မရတော့ဘူး။အဝါရောင်ပလတ်စတစ်ကျိုးကွေနဲ့တားထားတယ်။ရဲရီကလည်းအုံနေရပဲ။တန်တဟာအကြမ်းဖက်တိုက်ခိုက်ခံထားရတာမကြသေးတဲ့ကာလကိုကျွန်တော်ပြစ်ထားခဲ့တဲ့အိတ်ကြောင့်အကုန်ဒုက္ခရောက်ကုန်ပြီထင်တာပဲ။မျက်နှာကိုတဏှာဆုံးဖြုံးချိုတဲ့ပြီးအနာကတ်သွားတော့ရဲရီရဲ့အရာရှိလူဝါကြီးကမောင်းထုတ်တယ်။နောက်ဆုံးလိုက်စမ်းနဲ့အဲ့ဒါ my luggage ပါသခင်ကြီး။ဘာ?ကျွေးစီဖုံးနေရပြက်နေတာအဲ့ဒါတွေကိုလိုက်စရင်ရဲရီရှူရှူရှာရှာဖြစ်ကုန်တယ်။ QC ကွာစီအချင်းချင်းပြောရင်အိတ်ပေါ်တင်ထားတဲ့ fine ready ရဲ့ passport နဲ့ကျွန်တော်ရုပ်ကိုတိုက်ကြည့်ပြီးအိတ်ပိုင်ရှင်မန်းလက်ခံသွားဟန်တူပါရယ်။ရဲလူဝါကြီးကမျက်နှာနီနီနဲ့ကျွန်တော်ကိုမေးတယ်။မောင်မင်းလူကလေးဒီလူတွေထဲမှာခီးသွားတဲ့အခါဘယ်ဟာကအရေးကြီးဆုံးလဲသိလား။ My passport ကတခင်ကြီး Bloody hell မဟုတ်ဘူး။အဲ့ဒါမဟုတ်ဘူး။ကိုခီးဆောင်အိတ်ကိုပြစ်မထားခဲ့ရဘူးကွ။မပြစ်ပါဘူးခင်ဗျာ။ကျွန်တော်ကျွေးစီဖုံးတွေပြက်နေတာအဲ့ဒါလိုက်ဆက်ရင်ရောက်မင်းတော်ကွာနောက်ထပ်နှစ်နာရီလောက်နေပါကြတော့ကျွန်တော်ဟာအိတ်ကလေးကိုဆွဲလို့နန်းနန်းအရှိပိုင်းရက်ွက်တစ်ခုကအိမ်လေးတစ်လုံးရှိကိုရောက်သွားတယ်လူခေါခေါင်းလောင်းတီးလိုက်တဲ့အခါအိတ်ချင်မူရုနဲ့လူတယောက်ကတကားလာဖွင့်ပြီးလေကျွန်တော်ကိုမြင်တော့စက်ဖြည်းဖြည်းယုံနေရဲ့ဟာတာကောကျွန်တော်အိတ်ပျော်နေတာဟီဟီတဲ့အေးငါ့ကိုဟီတရုမဲရဲရီဖမ်းတော့မလို့ကွာငါရုံးမသားရဲ့လို့ကလောဆေးရင်စိတ်ကိုရှော့ချမိလိုက်တယ်ကိုလံပက်စီနေရမြခမတရမယ်တက္ကသိုလ်ဟာအင်္ဂလန်ရဲ့အရှေ့မြောက်ဘက်မှာရှိတာလန်ဒန်ကနေသွားရင်ယထာလက်မှတ်ကစတာလင်ပေါင်80ကြာချင်းက2နာရီနဲ့45မိနစ်ပစကလက်မှတ်ကစတာလင်ပေါင်12ကျပ်ကြာချင်းက8နာရီခွဲပစကကတမျိုးဝင်တမျိုးထွက်သွားတာမို့ကြာလိမ့်မယ်သို့တော်စီတက်တာမင်းခြိုက်ကြတာရွေးပြီးတော့တဲ့ညီတော်မောင်ရဲ့စကားအဆုံးမှာကျွန်တော်ပတ်စံအေကိုဖျဲကြည့်လိုက်တော့စုစုပေါင်းပိုင်ဆိုင်သမျှဟာစတာလင်ပေါင်တစ်ထောင်တိတိဒါရောင်တော့ယောက်ျားဖြစ်သူကလေရင်ပေါ်တက်ခန်နီပြန်ဆက်เสียမလို့ဘူးယူသွားကွာလို့ထည့်ပြီးလိုက်လို့သာမဟုတ်ရင်အင်္ဂလန်ကိုပတ်စံမပါဘဲလာရမယ့်အနေအထားကိုဒါနဲ့လေးတန်းခက်ပြက်ပြက်နဲ့ပြန်ပြောလိုက်တယ်ဘာလို့အရင်ဦးဆုံး Isis Newton ရဲ့အုပ်ကိုပို့ပေးစမ်းသိပ်ပံပံလေးတန်းလိုက်စားတော့မယ်ဆိုတော့ကွင်းပန်ကြီးဘာကြီးညာကြီးအစရှိတဲ့ဆိုင်ရပိုင်ရီကိုအကြောင်းကြားခါဝရပြုတ်ချင်တဲ့သဘောပေါ့အေးအဲ့ဒါပြီးရနဲ့ပတ်စကားလက်မှတ်တာဖျက်လိုက်ပြီးတော့ကွာလို့ဖေကြီးနျူတန်ကိုခါဝရပြုတ်ပြီးရနဲ့နောက်တည့်ရမှာလန်ဒန်မြို့ကခွာရယ်အချင်းကဗမာပြည်မယ်ကျွန်တော်သိခဲ့တဲ့ဈေးကြောင်းသားလူဘော်ကျော်လေးဖြစ်သူညီတော်မောင်ဟာအင်္ဂလန်မှာအင်္ဂလိပ်ဈေးကူးရဲ့လိုင်စင်ရဖို့ရုန်းကန်ရင်းဘဝအတော်နာစားပြုတ်နေပြီဆူရှိဆိုင်မှာပကံဈေးရင်စုပ်ပြတ်တက်နေရပဲခုတော့သူဟာအင်္ဂလန်မှာတော်ဝင်သမားတော်ဘွေရာကြီးပေါ့သူ့ဖို့ကျွန်တော်ကိုတက်နိုင်ဆုံးပေးနိုင်တဲ့အကူအညီဟာစတာလင်ပေါင်30တန်းထမင်းပေါင်ကိုဝယ်ပေးလိုက်တာပါပဲလန်ဒန်မြို့လေကောင်ဝီတူရီယာဘူဒာယုံနဲ့တွဲထားတဲ့အဝေးပြေးကားဂိတ်ကဘတ်စကားပေါ်တက်လိုက်ပြီးလိုက်ပို့တဲ့ညီတော်မောင်ကိုလက်ပြတဲ့အချိန်မှာကျွန်တော်မျက်နှာဟာဆရာငယ်ရလွန်းလို့ဆရာကြီးရွှေဦးတော်စကားနဲ့ပြောရရင်ဘိမုတ်တတာလောက်ပဲကျန်တော့မယ်စတင်ပါလလန်ဒန်ရဲ့မွန်ပြာကြီးမိုင်းတဲ့ပစကားကြီးတရွေ့ရွေ့လိမ့်ပြီးထွက်ခွာသွားတယ်။ကျွန်တော်ကဘယ်တောင်ဘယ်ကန်းဆိုင်ဦးမယ်မကြီးရပါဘူးလေ။ချင်းနိုင်ဝဲလောက်ပစကားပေါ်နေရတာဟာအတော်မတက်မတာကြီးရဲ့။ကားပေါ်မှာအိမ်သာပါလို့သာစီးခဏခဏသွားတတ်တဲ့ကျွန်တော်ခံတာနေတယ်။ဘေးကမှကြားရတဲ့အင်္ဂလိပ်ဖွားကြီးကပေါ်ရွေလို့တော်ပါသေးလား။ Joy ဆိုတဲ့ဖွားကြီး Metal Brub ဆိုတဲ့မျိုးလေးကိုသွားမလို့တဲ့။ကျွန်တော်သွားမယ်မျိုးနဲ့မလန်းမကန်လို့ပြောတာပဲအတော်လေးလေးပေးဖြောင်းလာကြပြီးတဲ့နောက်မှာသူကကျွန်တော်ကိုအားပေးတယ်ငါသားအားမငယ်ပါနဲ့ငါတို့လမ်းခွဲပြီးရင်လည်းငါစီကိုစာရေးလို့ရပါတယ်မကြမကြလာလေပါတဲ့ငါကပင်စင်စားအဖွားကြီးပါစာရေးရတာဝါသနာပါတယ်တဲ့အဲ့လိုရီအားပေးပြီးသူခီးဆောင်ချင်းလေးတဲကအသားညက်ပုံမုံနဲ့ဖြော်ရည်တွေကိုတဲခင်းတော့တာပါပဲဆရာငယ်နေတဲ့ကျွန်တော်မှအတော်လေးအားတက်ခဲ့ရတယ်ဒီလိုနဲ့ခီးစဉ်ရှိလာတဲ့အမြခီးလေတွေနဲ့စားပြူလာတယ်။မ
မက်ဒယ်ဘရတ်မျိုးလေးကိုရောက်တော့ကျွန်တော်ကိုလိပ်စာရေးပေးပြီးပွားကြီးကြွိုက်ဆင်းသွားတယ်ဘတ်စကားဒရိုင်ဘာရဲ့ကျွန်တော်ရဲ့ပဲကြံရစ်တယ်နောက်တစ်နိုင်တော့နေတော့မျိုးတစ်ခုရဲ့မျိုးလေအောင်ဖြစ်ရန်တူရနေရာမှာကားကိုထိုးရက်လိုက်တယ်ဆိုင်းဖို့ရတော့ပက်ကလိန်ဘတ်စကားခဲလို့ရေးထားတယ်ဘတ်စကားဒရိုင်ဘာကကျွန်တော်ကိုပြောတယ်ကြိတ်ဆိုးပြီးဆင်းတော့ကောင်းလေတဲ့အဲ့ဒီလုံးနဲ့ကျွန်တော်ဟာညနေဆောင်ခါစားမှာမောင်ကြောင်ကြောင်ရာသီဥတုကြီးရဲ့အောက်ကတခါမှမရောက်ခွေးတဲ့နေရာမှာဦးလဲလဲနဲ့မတ်တက်ကလေးရက်လို့ပေါ့အေးဆက်ဆက်လေးတွေကလည်းတဝီးဝီတိုက်လို့လူကလည်းခိုက်ခိုက်တုံနေခဲ့တယ်။ဘယ်သွားရမှန်းရေးရရမသိတဲ့ကျွန်တော်10မိနစ်လောက်ကြီးကြီးကြောင်ကြီးရယ်နောက်တော့တက်စီရီဂိတ်ထိုးရတဲ့စီအိတ်ဆွဲပြီးသွားတယ်။တက်စီဒရိုက်ဘာတယောက်ကကျွန်တော်ကိုတခုခုလှမ်းပြောတယ်။ဒါပေမဲ့သူပြောတာအင်္ဂလိပ်ဘာသာစကားဟုတ်ရဲ့လားလို့ကျွန်တော်တန်တရားဖြစ်သွားတယ်။ဒါဟာမကြခင်မှာရင်ဆိုင်ရတော့မယ်နားလျာခတ်တဲ့ဂျော်ဒီလို့ခေါ်တဲ့အင်္ဂလိပ်ဒိုင်ယာလက်တစ်ခုဖြစ်မှန်းကျွန်တော်အဲ့တုန်းကအရေးမမိသေးဘူးမိမိသွားလို့လေးစားစားရလေးကိုထိုးပြလိုက်တော့ချီဟန်လက်ဟန်နဲ့တစီပေါ်တက်ခိုင်းနေကျွန်တော်မတက်ရဘူး50တရားလောက်တောင်းနေရင်မခတ်ပါလားဘယ်လောက်ကြမလဲလို့အရင်မေးလိုက်တယ်မီတာနည်းกว่าလို့တစီသမားကပြန်ပြေးတယ်ခမန်းကြီးဘယ်လောက်ကြနိုင်မလဲလို့ထပ်မေးတယ်တစီသမားကပြောစီစီနဲ့လွန်ရောကျွန်ရောသုံးချက်ပေါ်ကွာသူမတက်ပြင်းချပြီးကားပေါ်တက်လိုက်မိရဲ့တက္ကသိုလ်ကျောင်းဆောင်နဲ့ရောက်တော့နှခမ်းတွဲလေးသက်ဆောင်ကြီးတစ်ခုမှကျွန်တော်တယောက်ထဲရဲ့ကျောင်းဖွင့်ဖို့တပတ်လို့ဆိုတော့ကျောင်းသားတွေတော်တော်များများရောက်မလာကြသေးဘူးကျိုးစိုးရေးဌာနဝန်ထမ်းကဆောင်တော့လိုက်ဖွင့်ပေးရေချိုးကန်အိမ်နာပြပေးပြရနဲ့လစ်သွားပြီကျွန်တော်မှဆောင်ထူထူအနှွေးတဲ့ထူထူမပါဘူးရေချိုးတော့လည်းရေနှွေးခလုတ်မဖွင့်တတ်ဘူးရေအေးကြီးရေအေးအေးကြီးနဲ့အလိုလေးအပါလေးတပြီးခတ်သွက်သွက်ချိုးပြလိုက်တယ်ရချိုးပြီးတော့ဘိုက်ကဆာလာတယ်။တခါမှမရဖူးတဲ့မျိုးကြီးကဘယ်နာနေမှမသိရဲ့တက္ကသိုလ်အဆောင်ဝင်းထဲမှာမိအောင်လေးတွေကလည်းခက်မိန်မိန်နဲ့ဗမာပြည်ကပါလာတဲ့စစ်ကလက်တွေကိုအဆောင်ပြင်ဘက်ထွက်ပြီးမိတိုင်အောင်မှတလိပ်ပြီးတလိပ်ဖွာရင်းဆက်ရငယ်စားပြူလာပြန်တယ်။ဘိုင်ဟောင်းဟောင်းနဲ့ခေါင်းကလည်းချာချာလျော်မူးနေရရဲ့ကျွန်တော်နာခဲ့ကိုကျွန်တော်မသိဘူး။ဘာမှလည်းမရေရပါဘူးလေ။ဒရီယာဘူးနစ်စစ်ပွဲယောမိုင်းဘာယာကိုကာတေ့ချ်တွေရပထမပြိုးနှစ်စစ်ပွဲမှာရှုံးနေခဲ့ရတယ်လို့ပေါ့ကျွန်တော်ကလူ့ဘဝတဒန်တဝက်လောက်နေပါမှာအလဲအလဲအပြူပြူတွေကြီးကြုံခဲ့ရတယ်ပင်လယ်ရခြားမှာဂျုံရဂျပန်လောက်ကန်စားတော့ရင်ဘဝကိုထူထောင်ဖို့ကြိုးစားခဲ့တော်ညာထောင်ကျတန်းကျဖြစ်လို့ဖြစ်လူ့ဘဝတန်းတာဘဝနဲ့နေထိုင်ခဲ့ရင်အချစ်ကိုဆုံးရှုံးလို့ဆုံးရှုံးဘာတစ်ခုမှကောင်းကောင်းကင်ကင်မဖြစ်လာခဲ့ပါဘူးနောက်ဆုံးဇာတိရဲ့မြေကိုပြန်သွားခဲ့ပြီးနေဆက်ဒေသမှာကလမဲရဲ့ပြင်သစ်ပြေရုံးကံမှုဆိုတဲ့ဘိုးကြီးကိုလွယ်ထဲထဲလို့မောင်ခိုကုံကူးတဲ့ဘဝရောက်ခဲ့ရဘူးလေငွေဖောဖောတည်တည်ရတဲ့အလုပ်ဖြစ်တဲ့လျောက်ဘီယာလေးတမျှများလှုပ်လိုက်လေးကောင်ချင်းဝိုင်းတူးလိုက်တခါတလေညီငွေလာတဲ့အခါနေဆက်မြင်းဘော်ကညောင်ပင်ကြီးအောက်မှာထိုင်ရင်းစီကလေးလေးဖွာရင်ကလမဲ့ရဲ့ဘိုးကြီးကိုဟိုလန်ဒီလိုဖတ်ရှုလိုက်နဲ့ကမောက်ကမဘွားကြီးနဲ့ပေါ့အဲ့ဒီဘွားနဲ့တန်ငယ်ပြင်းလာတဲ့အခါဇာတိမြေကနေကျွန်တော်ထွက်လာခဲ့ပြန်တယ်နီနီနာနာမဟုတ်ဘူးစိတ်ကူးပေါက်ရလျှောက်လို့ရင်ပြည်သူ့သခင်ကြီးတွေရဲ့တိုင်းပြည်အထိရောက်လာခဲ့ပြန်ပြီကာတေ့ချ်တွေရယောမအင်ပါယာကိုအာခံဖို့ဒုတိယအကြိမ်ပြန်လာခဲ့တယ်ပထမအကြိမ်ရှုံးနေခဲ့တဲ့ကာတေ့ချ်တွေအတွက်စစ်သူကြီးဟန်နီဘယ်ဟာရောမအင်ပါယာရဲ့လက်အောက်ခံဟစ်ဆာပန်နီယာကိုဝင်တိုက်ပြီးဒုတိယပြိုးနစ်စစ်ပွဲကိုထပ်မံစတင်ခဲ့တယ်။အဲလ်ဒတောင်တန်းတွေကိုအာဖရိကတိုက်စင်ကြီးတွေစီးနှင်းလို့ဖျက်ကျော်နေပြီးရောမအင်ပါယာကိုဝင်တိုက်ခဲ့တဲ့အဲ့ဒီကာတစ်စစ်သူကြီးရဲ့လူတွေမထင်မှတ်ထားတဲ့လုပ်ရဟာကမ္ဘာသမိုင်းမှာအထင်ကြီးဖြစ်ခဲ့ဘူးတွေမဟုတ်လား။25နှစ်တိုင်းတိုင်းရောမအင်ပါယာတချမ်းကိုသိမ်းပိုက်စုမိုးထားနိုင်ခဲ့တာဆိုကိုဒေဂျာကြီးတော့ကျွန်တော်သိတာမဟုတ်ပါဘူးလေ။နေရွယ်စင်ကဖတ်ဖူးတဲ့မြန်မာဆိုရှယ်လစ်လမ်းစဉ်ပါတီထုတ်ကမ္ဘာသမိုင်းမှတ်တိုင်များဆိုတဲ့စာအုပ်ဟောင်းကြီးတဲ့ကဟိုတစားဒီတစားလောက်ဖတ်ခဲ့ပူတာပါ။ကျွန်တော်သိတဲ့ဘောကြတာကပါတီတွေရပါမှာကြိမ်ရှုံးနေခဲ့ပေမဲ့ဒုတိယအကြိမ်ပြန်လာရေးခဲ့တယ်။အဲ့ဒါကအဓိကအချက်ပဲ။ main game page ရောက်ပြီး OODD ရှောက်မေးရင်ကျောင်းသားကြက်ရတယ်ကျောင်းဝက်ဆိုက်ထဲဝင်ပြီးနေ့စဉ်သင်ခန်းစာလက်ချချင်းချင်းတင်မိတဲ့လက်ချစလိုက်တွေ
နိုင်ငံတကာတက္ကသိုလ်ရဲ့စာကြည့်တဲ့တွေနဲ့ချိတ်ဆက်ထားတဲ့ပညာရေးဆိုင်ရာဂျာနယ်တွေအစရှိတာတွေကိုကြည့်ဖို့ယူဇာနိုင်တစ်ခုရလာတယ်။ကျွန်တော်မှမပါဘူးဆိုရင် BG50 UI နဲ့အဲ့ဒါကိုဘလို့300မလဲလမ်းညွန်နဲ့စာရွက်လေးတစ်ခုပါရလာတယ်။အဆောင်လကပထမအရေးသွင်းနေစတာလင်ပေါင်း800ပြောင်းသွားပြီ။ကျောင်းသားသမဂ္ဂလိုဆိုင်းဘုတ်တက်ထားတဲ့နေရာမှာစတိုးဆိုင်တစ်ခုတွေ့တယ်။ခေါင်းစပ်ပါရဲ့ခဲရောင်ဂုံးနွေးတဲ့ဟူဒီတစ်ထည်လေးကိုမြင်ပြီးကျွန်တော်တော်သဘောကျနေမိတယ်။ကျောင်းသားရင်ပတ်နေရာမှာပါတယ်လို့နောက်ကျောမှာလည်းသိပ္ပံဌာနဆိုတဲ့စကလုံးကွေးကွေးလေးပါတာကိုလမ်းမောရတော့တက္ကသိုလ်နှွေညာများတဲ့ကဂျော့ချ်ကဲလာဟာဟာဗတ်တက္ကသိုလ်ရောက်လို့စတမ်ပင်ပတ်စံလေးရတာနဲ့ကျောင်းတစိပါလွယ်အစိမ်းလေးကိုစွန့်စားပြီးဝယ်ခဲ့တာမဟုတ်လားကျွန်တော်လည်းဒီရင်ကြီးလေးကိုလိုချင်တာပေါ့ခတ်တာတစ်ထည်35ချက်တဲ့မမနဲ့တော့ခြေတုံချတော့စဉ်းစားရင်မျက်လုံးစုံမိပြီးဝယ်လိုက်မိရောဝယ်ဝယ်ပြီးချင်းကိုမဝတ်ထားတဲ့ free jacket စစ်စိမ်းရောင်ကြီးကိုချုပ်ပြီးကျောင်းတစိနဲ့ဂွန်ကတ်ဟူဒီကိုကောက်ဆွပြလိုက်တယ်စတိုးဆိုင်ဘေးကကျောင်းသားသမဂ္ဂဘားဆိုတဲ့ကောင်တာကိုသွားတယ်ပြီးဒကြက်တန်ဘေးကတပိုက်မှာတောက်တယ်ဒုက္ခမျိုးတော်တွေကလန်ချာဝါလာကလာကြီးပြောတယ်လို့တစ်ခွက်ချလိုက်တာနဲ့ဘိုက်ထဲကြားတကောင်ရောက်တယ်လို့ပဲအစာရင်နဲ့အစာမရှိရနိုင်တန်ငယ်ကြာသွားပြီဖြစ်တဲ့ကျွန်တော်ဟာချက်ချင်းဆိုတယ်လို့ဘေးကကုန်သွားတာနဲ့ခီဒီဒီဖြစ်လာတယ်အကျိုးဆက်ကကျွန်တော်ကိုကျွန်တော်ရောမကိုဝင်တိုက်ဖို့အသင့်ဖြစ်နေတဲ့ကာတစ်စတူဂျီဟန်နီဘယ်လို့ထင်စားပြုလာတာပဲဖြုံးစိစိမျက်နှာပေးနဲ့အနီးနားပဝန်းကျင်ကကိုလိုတက္ကသိုလ်ကျောင်းသားဖရက်ရှာလေးတွေကိုလိုက်ငင်းနေမိတယ်ခဏနေတော့ကာတစ်စတူဂျီဟာအဆောင်ကိုလေးတစ်ချုံချုံနဲ့ပြန်လာရင်အဆောင်ကဘုံသုံးတဲ့မြို့ပုဂံလေးကိုဝင်နေတရုတ်ဆိုင်ရာဝင်လာတဲ့အေသုံးလုံးတစ်စိတ်ဆိုင်ရင်ထဲကဆန်နှင်းငယ်ကိုထုတ်ပြီးသမင်းအိုးတစ်လုံးတည်တယ်ဘောဟုကျောင်းတရွေကျော်တယ်သမင်းကျတဲ့အခါသမင်းပူပူတပကံနဲ့ဘောဟုကျောင်းကျော်456မုံရင်းချင်းစီတို့ဘူးအစီအစဉ်တကြထည့်ပြီးအားရပါရလွေတယ်ဒုတိယပြုနေစစ်ပွဲကိုဆင်နွှဲဖို့ရာစစ်သူကြီးအနေနဲ့အားရှိဖို့လိုမယ်မဟုတ်လားငင်းရှိရေးစားတော့ပြီးတော့အဆောင်ပြင်ထွက်ပြီးနေစာလုံရင်စစ်ကလက်တလိထက်ပွားရယ်ပေါမီနောက်အိတ်ကိုမတော်တဆဆမ်းမိလို့ပတ်တူအိတ်လေးကိုကိုင်မိတယ်ဆွဲထုတ်ပြီးဒါလေးဖျဲကြည့်တော့စတာလင်ပေါင်150တိတိကျန်တယ်အရာကတဲ့စစ်သူကြီးဟန်နီဘယ်ပိုင်ဆိုင်သည်မြစစ်အင်အားပဲနောက်တော့တပြားမှမရှိဟိုဒီအင်အားလေးနဲ့ယောမကိုအာခံရတော့မယ်ဘောလို့တွေးရင်ပြုံးနေစစ်ကလက်ကိုနောက်ဆုံးတစ်ပွားပွားပြီးမီးတက်လိုက်တယ်အဆောင်နဲ့ပြန်ဝင်လာတယ်ဟန်နီဘယ်လျောက်တရေတမောင်းအေးပြီးအားမွေးရအောင်မယ်မဟုတ်လားလက်မမြောက်သူနဲ့ဂျုံအော့ဖ်အာခ်တက္ကသိုလ်ရေးစာဖွင့်တဲ့ပထမနေ့ရက်မှာကျွန်တော်လောက်ကန်တစ်ခုရဖို့ကြိုးစားရှာဖွေကြည့်တာအဆင်မပြေဘူးအဆက်အသွယ်မရှိဘဲဆန်းတဝါဝါရှာနေရတာဟာအဆင်မပြေဖို့များလွန်းကြောင်းအရေးမိလာတယ်ကျွန်တော်လိုပထမနှစ်ဘွဲဂျိုចောင်းသားတွေဟာပါတီတက်လို့ခေါင်းတော့ Student Night လို့ခေါ်တဲ့အင်္ဂါညတွေမှာ Night Club တက်ပြီးတောင်းကျန်းလို့ခေါင်းတော့ဒုက္ခရတွေမှာကျွန်တော်မယ်ရင်တွေပူလို့ရေအိတ်ကထဲကပတ်စံခေါလီယာတစ်ပြေးပြေးပါးစားပြူလာပြီဒါကုံရင်ဖျာပုံပြန်မယ်လို့ငငယ်ကအာတုပဖဲဝိုင်းနေမယ်អော်ခဲ့ဘူးသူလိုပေါ့ဒီပစံလေးကုံရင်တော့ငါဘလို့သက်ဆက်ရမလဲတွေးရင်အိမပြောခဲ့ရတဲ့ညာရီများလာတယ်အကျန်တစ်ခုရလာတာနဲ့တရက်သားတက္ကသိုလ်ចောင်းသားရဌာနကောင်တာမှာသွားမိရေဗမာပြည်ကလာတဲ့ចောင်းသားတွေရှိလားဗျာဗမာចောင်းသားများအတင်းရှိသဖြင့်အစားသဖြင့်ဖွဲ့ထားတာမျိုးကိုရှိသလားပေါ့ခေါနာကဝင်နှန်းဖြစ်သူကဗမာဆိုတာမသိဘူးတဲ့ဗမာဆိုတာမသိရင်ဘာမှကွာလို့ဆိုတော့ဩဘာမှတော့သိတယ်တဲ့ဗမာကျောင်းသားတော့ငါတို့စီမံမရှိပါ့လူပေါင်း2000ကျော်ရှိရဲ့ဒီတက္ကသိုလ်မှာဗမာကငါတယောက်တည်းတယ်လားလို့တွေးမိရင်ကျွန်တော်စိတ်ပြတ်သွားတယ်ဒီလိုစုံစမ်းရခြင်းအကြောင်းကဗမာကျောင်းသားတွေကဒီတက္ကသိုလ်မှာရှိနေခဲ့ရင်သူတို့ကလည်းတစင်အလောက်ကင်ဘလို့ရှာရတယ်ငါကတော့ပြင်ဗမာလွတ်လွတ်နေတာလွတ်လွတ်ချင်းပြောပြမိမယ်ဘာညာဆရှိသဖြင့်အကူအညီလေးများရနိုင်မလားလို့စိတ်ကူးရင်ခဲ့တာကိုစီးပြက်လက်ပြက်နဲ့လှည့်ထွက်မှာ Hey are you from Burma လို့အတန်ဆူဆူလေးနဲ့အမေးခံရလို့စကနဲ့လှည့်ကြည့်လိုက်တော့သပင်တူတူနဲ့ကောင်မလေးတယောက်ရဲ့ခေါင်းကြီးပြလိုက်ပြီးနဝေတိန်ချောင်နဲ့ဘာဘာလိမ့်ပေါ့အဲ့လူကြီးဖြစ်ပြီးငေးကြည့်နေတော့ဗမာလိုပြပြတတကြီးပြောလာတယ်ကျမလည်းဗမာပဲရှင်တဲ့တ
တက္ကသိုလ်ဝင်းနေရကဖေးဆိုင်မှာအက်ဒီဆန်တို့မှလေးနဲ့ကျွန်တော်အတူတူထားရင်မိတ်ဖွဲ့ပြခဲ့တယ်ကဖေးခွက်တွေကိုသွားယူတော့သူပတ်စံရှင်းတာလေးကိုအသာလေးမသိချင်အောင်စောင်းနေလိုက်တယ်ကိုမှလည်းကိုဒုက္ခနဲ့ကိုမလားနေရပါမင်းကြားလဲလို့မေးတော့ဘာမှပြန်မပြောဘူးပြုံးစီစီရယ်သူကဒီကြောင်မှမဟုတ်ဘူးတဲ့ကိစ္စရှိလို့ခဏလာတာတဲ့ဒီနေ့ပဲသူ့မျိုးကိုပြန်မယ်ဆိုတာပဲပြောရယ်ဟောတခြားเจ้าအကြောင်းသူပေါ့ပါမေကြလဲဆိုတော့တိတ်ပံပတ်ပဲတဲ့ပတိကြပြောချင်ဟန်မတူတာနဲ့ထပ်မမေးပြဘူးအလုတ်လုတ်သလားဘာညာစကားတောက်မိရေငါအလုတ်ရှာနေတာအသေးတန်ရေဘာညာပေါ့ပြန်လဲမဖြေဘူးပြုံးမဲပြုံးနေတာရေဘယ်နဲ့ကောင်မလေးမှမသိပါဘူးနိုင်ဝတ်တနိုင်လောက်စကားထိုင်ပြောပြရနဲ့ပြန်တော့မယ်ဆိုပြီးထထသွားတာပဲသူ့ကြောင့်ကျွန်တော်ဘာမှမသိလိုက်ရဘူးကျွန်တော်ကသာဘယ်ကလာတယ်ဘာဘာသာရဲ့နဲ့ဒီเจ้าမှာတက်နေတယ်အဆရှိသဖြင့်ရှောက်ပြောသမျှနားထောင်ပြီးလစ်သွားတာရေမပြန်ခင်ဖုန်းနံပါတ်ချင်းတော့လဲပြစ်သွားတယ်နောက်တော့လေအဲ့ဒီဆန်တိုမာလေးကိုမေးမေးပြောပြောပါပဲရာသီဥတုချမ်းတက်မှုအဆောင်းဝင်လာတော့နေအောင်မမြင်ရဘူးအမြဲတမ်းမှောင်မိုက်နေတာဘာသာစကားအခက်ခဲနားလျာခတ်တဲ့အင်္ဂလိပ်တိုင်းအားလက်ကြောင့်ဒုက္ခအတော်ရောက်ရတယ်ကျောင်းသင်ခန်းစာရီအလောက်ကန်ရှာမရမှုအစရှိရဲ့လောကဓာတ်တွေနဲ့လုံးလေချားလေလိုက်နေကြတာပေါ့။မမောက်ဆက်ယုံမှာနေဆိုင်ညာဆိုင်နဲ့ပါကင်ထုတ်တဲ့အလုပ်လေးနှစ်ပတ်လောက်ရလိုက်။အတူတူတဲ့ပိုလန်ကောင်တွေကကန်ထုတ်လိုက်လို့အလုပ်ပြုတ်သွားလိုက်။တရုတ်တန်းတို့ဘာလို့မှတဆိုင်ဝင်တဆိုင်ထွက်မျက်နှာငယ်လေးနဲ့အလုပ်လိုက်လျှောက်လို့ဘူဘေးဆိုင်မှာပကံပုံကြီးတွေကိုတနားရီ၅ချက်နဲ့ထိုင်စီတဲ့အလုပ်လေးရလိုက်။အဲ့ဒီဘူဘေးဆိုင်မိဖို့အကြောင်းကိုစိုးမိုးထားတဲ့ပြည်ကြီးတရုတ်နဲ့စကားများပြီးတပတ်အကြာမှအလုပ်ပြုတ်သွားလိုက်။ဘွားရဲ့ရည်တည်မှုကဘာမှမမြဲဘူးရေ။ထမင်းဝါဖို့တော့အနိုင်နိုင်။ဒီလိုပုံစံမျိုးနဲ့နောက်တစ်နေ့စာចောင်းလာကကြီးကိုငါဘယ်နာကမြန်သွားရှာရမလဲလို့တွေးကြည့်လိုက်တိုင်းလူကနောက်ကြည့်သွားတဲ့။အဲဒီကာလတွေမှာဆန်တိုမာလေးစီယာတက်မက်ဆေ့ချ်လေးတွေဖုန်းနဲ့ရောက်ရောက်လာတယ်။အဆင်ပြေရဲ့လား။ရာသီဥတုဒဏ်တော်ခံနေရပြီလား။အကူအညီလိုရင်ပြောပါအစရှိသဖြင့်ပေါ့။ကိုဘွားနဲ့ကိုရင်မောနေရတဲ့ကျွန်တော်သူ့ကိုအာရုံသိမ့်မရှိခဲ့ဘူး။ပြန်ဖြေခြင်းတဲ့အခါချက်ချင်းပြန်ဖြေပြီးတခါတလေကြ3-4ရက်နေမှနေကောင်းပါတယ်ဆိုရင်တက်မက်ဆေ့ချ်ကူလာဝင်ပြန်ပို့တတာမျိုးသူကတော့အတော်ကြီးကျယ်တဲ့လူပဲလို့ထင်နေမလားပဲလူကထမင်းဝါဖို့နိုင်နိုင်ဖြစ်နေတဲ့အခါမျိုးမှာအဲ့လိုဖုံးချောင်းတလူလိုဘာလိုလိုကိစ္စတွေကိုစိတ်တော်မကူးကျင်ဘူးမဟုတ်လားတရသာကျွန်တော်မျိုးကနေမိနစ်40လောက်ရထားစီးသွားရတဲ့တစ်ဖက်မျိုးကိုရောက်သွားရင်အဲ့ဒီမှာဗမာမိသားစုအိမ်တိုင်းရှိတာကိုသွားလေပဲစားတော့တယ်ပေါ့သူတို့ကမိသားစုလိုက်နိုင်ငံရေးခေလွန်ခွဲနဲ့နေကြတာနေကြတဲ့ဟာမျိုးရင်ကောင်းကောင်းမွန်မွန်ချက်ပြုတ်ကျွေးမွေးပြုစုကြပါလေအတော့စားလေးတွေလည်းပါတယ်အချိန်လေးနည်းနည်းရတာတော့ကျွန်တော်ကိုဘာပြောရမှန်းလဲမင်းလည်းဘောကအလိုကြီးရုံးကန်နေရတာမလွယ်ပါဘူးကွာလက်မြောက်လိုက်ပါလားတဲ့ငါတို့ကိုညီမယ်တဲ့လက်မြောက်တယ်ဆိုတာနိုင်ငံရေးခေလွန်ခွဲခံလိုက်တာကိုပြောတာကျွန်တော်ဘာမှပြန်မပြောပြခဲ့ဘူးပြုံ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 နဲ့စကားစမိပြောရင်ခဏနေရောထပြန်လာခဲ့တယ်။အိမ်ရင်ပြန်ရထားပေါ်မှာကျွန်တော်အတော်လေးမူးနေခဲ့တယ်။စိတ်လဲမူးတိတ်မမှန်ချင်ဘူးရဲ့။အတော်ထီးကျန်လုံးနဲ့ခံစားချက်ကြီးနဲ့အဲ့လိုမျိုးပေါ့။အဲ့ဒီချိန်မှာဆန်တိုမာလေးဖုန်းဆက်တယ်။ text message တွေပို့နေရ၄-၅ရက်ရှိပြီဘာမှပြန်မပြောလို့တဲ့။တခုခုမြန်ဖြစ်နေသလားစိတ်ပူလို့ဖုန်းခေါ်တာတဲ့။ရမူးမူးနဲ့စိတ်တွေထွေပြားနေတဲ့အချိန်ဆိုတော့ကျွန်တော်ဘာတွေလျှောက်ပြောမိမှမသိတော့ဘူး။ငါပမာအိမ်အိမ်ကိုသွားလဲပြီးအိမ်ပြန်နေတာအခုမူးနေပြီကွာလို့အကိုအဆင်ပြေရလားအတန်ကမူးမမှန်တော့ဘူးဆောင်းပြန်မရောက်မှဆိုးတယ်တဲ့သူပြောနေရတယ်ကယူမဆိုင်ဘူးကျွန်တော်ပြောချင်တာတွေကိုစွတ်ပြောနေရပဲဟေ့ညီမလေးငါကဒုက္ခရောက်နေရနင်းသိလားအေးဒါပေမဲ့ဘယ်တော့မှလက်မမြောက်ဘူးဘာလက်မမြောက်တာလဲအကိုရာအရှုံးမပေးတာကိုပြောရလားတဲ့ဟင်းအင်းကရမဟုတ်ငါကိုသွားလေတဲ့မိသားစုကငါ့ကိုနိုင်ငံရေးခေလွန်ဝင်ခံခိုင်းတာအဲ့ဒါငါမလုပ်နိုင်ဘူးငါမလိမ်ချင်ဘူးငါအချောင်သမားမဖြစ်ချင်ဘူးအဲ့ဒါလုပ်လိုက်ရင်ကျောင်းလာကပေးစရာမလိုဘူးလို့ပြောရင်ထမင်းဘိုးကရမယ်လို့လည်းပြောရင်ဒီငါငတ်တေသွားရင်တေသွားပလိစေအဲ့ဒါမျိုးမလုပ်ဘူးကွာနင်းသိလားကျွန်တော်အဲ့လိုရေအော်ဟစ်ပြောနေတော့သူငြိမ်ပြီးနားထောင်နေတယ်ဘာမှပြန်မပြောဘူးငါဘာမှပြမတော့ကဘသူမှမတော်လန့်ခဲ့ဘူးမလိုက်ပြငါမလို့ငါမလို့ပြရစီနဲ့ဟာတိလာငါမလို့နိုင်ဘူးအဲ့လိုတွေတို့ရွတ်နေတာကိုသူတီးခံပြီးနားထောင်ပြီးနေခဲ့တယ်
ပုံစံကမချဘူးကျွန်တော်ဆင်းရဲမဲ့ University ဘူတာရောက်တော့ဒါပေညီမလေးက Good night ဆိုတာကိုဟင်းအင်းဆိုပြီးဖုန်းချမခံဘူးကျွန်တော်အဆောင်ရောက်တဲ့ဒီစကားဆက်ပြောပေးနေခဲ့တယ်အဆောင်ရောက်ပြီးအိပ်ရပေါ်လဲချလိုက်ပြီးဆိုတော့မှအကိုအိတ်တော့နော်ဆိုပြီးဆက်ချလက်ချနဲ့ဖုန်းချသွားခဲ့တယ်ကျွန်တော်လည်းထိုးအိတ်လိုက်တာတုံးကနေပဲအိယာတို့ရောထက် message တခုတွေ့အကိုအိယာကလုံးရင်ဖုန်းဆက်ပါတဲ့ဖုန်းခေါ်လိုက်တော့ချက်ချင်းကိုင်တယ်အေးအကိုစစ်ပြလက်ပြောင်ညီမလေးစီလာခဲ့ပါလားကွာတဲ့ကျွန်တော်ဘာမှပြန်မဖြေပဲငြိမ်နေမိတယ်ဘာလဲအဝေးကြီးမို့ရထားလက်မှတ်ကဈေးကြီးလို့မလာချင်တာမလားတဝက်ခါရှင်းပေးမယ်လေတဲ့လာတာလာခဲ့ပါအကိုရာညီမလေးနန်းကြီးတို့လှုပ်ကြည့်မယ်အရင်နဲ့စိတ်ကလက်လည်းတိုက်မယ်လေလာမယ်မဟုတ်လားတဲ့အိနေရတနေ့ခွင့်နေနေကြီးညနေစောင်းမိုးချုပ်စာမှာကျွန်တော်သူ့မျိုးကိုရောက်သွားတာပဲနေမုံနဲ့ရစ်တိုင်းနေတဲ့ဘူဒာယုံသေးသေးလေးရဲ့ဇင်းကြံပေါ်မှာကျွန်တော်ကိုစံတိုမာလေးစောင့်နေခဲ့တယ်တွေ့တွေ့ချင်းအသားလေးအနာကပ်သွားပြီးယင်ချင်းအဖက်လိုက်တော့ဒရောင်စစ်တွေနဲ့ကျွန်တော်ယင်မက်ကိုထောက်ပြီးတွန်းထားတယ်မျက်နှာရှက်ဝဲဝဲရယ်ဒါဘာလို့တာလဲဆိုတဲ့အမူအရာနဲ့အောင်နှခမ်းကိုကြိုက်ထားတယ်ကျွန်တော်ကတော့မကြီးမလဲအခြေအနေကိုထိန်းထားတဲ့အနေနဲ့ဒါဟာဟာအော်ရင်နေလိုက်တာပဲသူဝင်ရောက်တော့အတူနေတဲ့တငယ်ချင်းတွေနဲ့မိတ်ဆက်ပေးတယ်ပထမနေ့ចောင်းသားပါဆိုတော့သူတငယ်ချင်းနှစ်ယောက်ကနည်းနည်းအံ့ဩဟန်ပြရဲသူတို့ကတက္ကသိုလ်ကဆရာတွေဆိုလားကျွန်တော်လည်းဘာမှတိတ်မတွေ့ရပါဘူးရီမိုးချိုးပြီးအင်ရှင်မာလေးပြင်ပြီးရန်းကြီးတို့ကိုအားရပါရလူရဲဟင်းကတောက်တယ်ဝီစကီသုံးပတ်လောက်တွေ့ပြီးအိမ်ပြင်ထွက်စိတ်ကလေးပွားတယ်စန်တိုမာလေးနဲ့အာလူဖုတ်တယ်ခဏနေရောသူပြင်ပြီးထားတဲ့အိယာမှာထိုးအိတ်ပစ်လိုက်တာပဲအဲ့ဒီမိုးလင်းတော့မနက်စာတို့စားပြရနဲ့ညီမအလုပ်ကိုခဏလိုက်ခဲ့မလားတဲ့သူဘာလို့မှန်းကျွန်တော်အသေးချာမသိလို့သွားကြတာပေါ့ဆိုပြီးထလိုက်သွားခဲ့တယ်ရောက်သွားတဲ့နေရာကတက္ကသိုလ်ဝင်းတစ်ခုဖြစ်နေတယ်သူကចောင်းသားမဟုတ်ဘူးလားចောင်းထဲမှာဘာလို့လို့လဲမသိဘူးဆိုပြီးဇဝေဇဝါရဲ့နောက်တော့သိပ္ပံဌာနတက်ခွဲကန်းလို့ဆိုင်းဘုတ်တက်ထားတဲ့အခန်းထဲကသူခဏဝင်သွားတယ်ကျွန်တော်ဦးတီဦးကြောင်နဲ့ထိုင်ဆောင်နေတယ်ခဏနေတော့ယူနီဖောင်းနဲ့စန်တိုမာလေးအပြင်ကိုလှစ်ခနဲ့ထွက်လာတယ်ပြုံးချိုချိုနဲ့ပြီးကန်နေပြီနော်အကိုကြီးခဏလေးစောင့်ပါဦးနဲ့ဒါပြီးရင်ညီမလေးတို့မျိုးနဲ့ရှောက်နေကြမယ်တိလာတဲ့သူရင်ဘက်ထဲမှာချိန်ထားတဲ့ရင်တို့ကိုဖြတ်ခနဲ့လှမ်းကြည့်လိုက်တော့ဒေါက်တာနန်းမမေကြီးစီနီယာသိပ္ပံပညာရှင်နဲ့တောက်ကျိုးနဲ့ဗျာခွေးပိန်တကောင်ကြီးရန်လိုသောနေ့ရက်များအဲ့ဒီနေရာသူ့လုပ်ကိစ္စပြီးတော့ကျွန်တော်တို့နှစ်ယောက်သားမျိုးရဲဘက်သွားလေကြရဲတကယ်လို့မျိုးလေးပြီးသားစွာရှုပ်ရှုပ်ထွေထွေစီစီကားကားမရှိလာပါဘူးမျိုးလေးကောင်မှရှမ်းပြည်က9ရက်တည်းလူရာတော်အတွက်ဒီနယ်တွေရောင်းချတဲ့ဈေးလေးရှိတယ်အဲ့ဒီဈေးလေးဟိုပတ်ဒီပတ်ပေါ့ဒီနယ်လေးနှုတ်ထွက်ပစ္စည်းလေးနည်းနည်းပပတူဝယ်တယ်စတိုးဆိုင်နဲ့ဝင်ပြီးဘီယာပလင်းအစိမ့်လေးတကယ်လောက်ဝယ်တယ်ရစ်မွန်ဇေးစီဂလက်ဘူးပြောင်လေးဝယ်ပြီးကြော်အကိုတွဲဆိုပြီးကမ်းပြီးတယ်ငွေကြေးချင်နေရကျွန်တော်ကဈေးစာတုပ်လေးဝယ်ဖျောင်းဆက်ကူနဲ့လေပြီးပူချွန်းတောက်နေရတဲ့ဘဝဖြစ်နေပြီဆိုတော့ငကြီးကြပြီးဝမ်းသာအားရယူမိတာပါပဲဈေးဝယ်ခြင်းမှုပြီးတော့ကဖေးဆိုင်လေးတစ်ခုမှနှစ်ယောက်သားကဖေးရည်လေးမြုံလိုက်စီကလက်တူတူဖွာလိုက်နဲ့ရောက်တဲ့ရရာတွေပြောကြတာပါပဲအဲ့ဒီနေရာပုံမှန်အားဖြင့်ပါရှာလုံးနဲ့နေအောင်ကြီးဟာမြို့ကလေးပေါ်ဖြာကျနေရရဲ့နေစာလုံရင်းကဖေးရည်စိမ့်စိမ့်လေးကိုတောက်ရင်းစန်တိုမာလေးနဲ့ကျွန်တော်ဟာစာပေရီရုပ်ရှင်တွေဂီတာတွေဆုံးစီနေအောင်လက်ကုံဖွင့်ပြီးပြောနေကြတော့တာပေါ့ခင်ဗျားတို့သိတဲ့အတိုင်းဝါသနာပါတဲ့အရာတွေကသွားတူလိုက်တဲ့အခါမျိုးမယ်လူက break out လို့တော့မရတော့တာမျိုးမဟုတ်လားတခါလေကြတော့အမြင်မတူတဲ့စားပေယူဆတွေမယ်အငင်းခုန်လေးတွေထထဖြစ်တတ်တယ်ပေါ့ဒါပေမဲ့နှစ်ယောက်သားပြုံးတုံလေတွေဖြစ်နေကြကြည်နဲ့နေကြတယ်ပေါ့တကယ်တမ်းကနောက်တိုင်းစားပေတွေအကြောင်းပြောတဲ့အခါကျွန်တော်အစင်ဟာသူနဲ့မိုးနဲ့မြည်လို့ကြွားချလွန်ပါတယ်ပြန်ဖက်ညင်းလာရအောင်မစွမ်းတာပါဘူးဒါပေမဲ့ပြန်လည်အားဖြင့်ဒီမှာစာပေအကြောင်းပြောရတဲ့အခါလဲထင်တယ်လို့သူမပြောနိုင်ပြန်ဘူးကျွန်တော်ပြောသမျှပါဇက်အဟောင်းသားနဲ့ငင်းနေရတာပါပဲအဲ့ဒီမှာအလေးငိုက်သုံးပြီးကျွန်တော်ဖြတ်ခနဲ့မေးလိုက်တယ်မင်းဒီဘန်ဒီမင်းဒီတိုင်းပြီဘယ်တော့မှရောက်နေရလဲလို့ရှင်းနေသမီးလေးကတဲ့ဒါကြောင့်ကိုလို့ပြောရင်ကျွန်တော်ပြောနေလိုက်တယ်ဗမာစကားကိုလိပ်ပတ်လဲအောင်ပြောနေတဲ့သေးတာဗမာစာကိုဖတ်နိုင်တာကိုပဲကျွန်တော်အံ့ဩနေတာရဲ့သူဘဝသူစားကြောင်းတွေကျွန်တော်ထပ်ပြီးမဆက်စုပါဘူး။သူကကျွန်တော်ထင်တယ်လို့ဒီတိုင်းမြေမှာခဏတာအကြောင်းလာတက်နေတဲ့ဗမာအကြောင်းသူမဟုတ်ဘူးဆိုတာမူလစတွေကလေးရ။သူအင်္ဂလိပ်စကားပြောတဲ့အတန်ကိုကြားခဲ့လျက်နဲ့မယိမ့်မိခဲ့တာကျွန်တော်ညံ့တာပေါ့
နမကြီးတက္ကသိုလ်မှာလှုပ်လှုပ်နေတဲ့သိပ္ပံရှင်သိပ္ပံပညာရှင်မကြီးဖြစ်နေတာကိုကျွန်တော်နဲ့စတင်ခဲ့တဲ့ခြင်းကလည်းကျွန်တော်တက္ကသိုလ်မှာ conflict လာတတ်တာတဲ့အရာကိုဘုမတိဘာမတိနဲ့သူတို့ကိုလိုကြောင်းသူထင်ပြီးကျွန်တော်ကဟက်ကောက်မှလေးပါညာနဲ့သွားဟောက်နေလိုက်သေးတာရဲ့သူစိတ်ထဲကြိတ်ရဲရဲနေမှာပေါ့လေဒါပေမဲ့ဟန်ကိုဖို့ဆိုသလိုပါပဲမိဖသာဘာကြီးဖြစ်နေဖြစ်နေငါကယူမဆိုင်ပါဘူးဆိုတဲ့အချိုးမျိုးနဲ့သူ့ကိုဆက်ဆံနေလိုက်တယ်အိမ်မရောက်တော့နေလဲသာချက်ပြော့စားတော့ရင်ဝယ်လာတဲ့ဘီယာနည်းနည်းမောကြစကားတွေကတော့အမြင်မပြတ်ကြဘူးညနေဆောင်တော့ကျွန်တော်ပြန်မှုပြင်နေအကိုတို့ဆိုပြီးခြိုက်တွေပလုံးတွေပလတ်စတစ်ဘူးတွေနဲ့ဟင်းတွေချက်ပြီးထည့်ပေးလိုက်သေးတယ်။အငငကြီးကျွန်တော်ကလည်းသူ့ပေးသမျှမျက်နှာပြောင်တိုက်ပြီးပါဆယ်ယူလာတာပါပဲလေ။ပြီးတော့သူ့ရှိမှလဝါဖြစ်နေ။ငါ့ကိုပြောထားတဲ့အတိုင်းရထားလက်မှတ်ကတဝက်မဆပါလို့။သူကခွေကနေတစ်ချက်ရေပြီးခရီးအတိုင်းထုတ်ပေးရှာပါတယ်။ပူရယုံလိုက်ပို့ရင်သူ့မျက်နှာတစ်မျိုးရေ။မျက်နှာအသိမကောင်းဘူး။ဘူကလည်းခဏလေးနဲ့ပြန်သွားပြီးစိတ်ထဲတစ်မျိုးကြီးပဲတဲ့။ကျွန်တော်မကြားချင်အောင်စောင့်နေမိခဲ့တယ်။ရထားပေါ်တက်ခတ်နေတော့ကျွန်တော်ခက်တူတူလေးပြောတယ်ဒီတော့ဒုက္ခရောက်နေပြီမဲ့အကိုလက်မမြောက်တာကိုသဘောကျတယ်တိလာတဲ့ကျွန်တော်သူ့လက်မောင်းကိုလက်သီးနဲ့ခက်ဖောက်ဖောက်တစ်ချက်ထိုးပြီးရထားပေါ်တက်ခဲ့တယ်ကျွန်တော်မျိုးပြန်ရောက်တော့မူလလောကဒဏ်ဝဲကြရတဲ့ကျွန်တော်ချာချာလဲပြန်နေတာပါပဲကြောင်တက်လိုက်အလုရှာလိုက်မတရားစားတဲ့ထမင်းဟင်းအတွက်ကလွဲပြီးကျန်တာကိုရေတောင်ဝအောင်မတော့ပဲချူချံချွေတာလိုက်အနာကအတွက်ရင်မောလိုက်တဲ့ဘွားကြီးကိုဆက်လက်ဖြတ်တန်းနေခဲ့တယ်။အဆောင်လာကဒုတိယအရစ်စတာလင်ပေါင်600လာသွင်းမှာဆိုရဲစာအားလဲတစောင်းမီးတစောင်းရောက်ရောက်လာတယ်။ကျွန်တော်ကလည်းအဲ့စာတွေကိုမှတ်ပုံးနဲ့ထည့်ထည့်ပြစ်တာပဲ။ဘွားကြီးကမွန်းကျက်လွန်းနေခဲ့ပြီ။အဲ့ဒီလိုနဲ့တနေ့မှာဒေါ်နန်းမေမေကြီးစီကဖုန်းလာတယ်။အခုစီလာနေပြီတဲ့။ရထားပေါ်မှာဒုက္ခဗျာ။တမင်းငယ်လူနီးပါးဖြစ်နေပါတယ်ဆိုဧည့်သည်ကလာမနေလား။အစိုင်ထဲမှာ30တန်လေးတုံးရွယ်ရေဒါပေမဲ့မျက်စိစုံမိပြီးဈေးဝယ်ထွက်ရတာပါပဲကြက်ကြော်အနီရဲရဲခရမ်းကျင်သည်ဖြောကျုပ်နဲ့အသေးရတွေရောထားတဲ့အစိမ့်ကျော်ပဲနီလေးဟင်းရေအဲ့ဒါလေးပြင်ပြီးထိုင်ဆောင်နေရတာပေါ့ညနေစောင်းမှာပြုံးဖြည့်ဖြည့်နဲ့ဒင်းလေးရောက်လာတော့ရေမိုးချိုးပြီးကျွန်တော်လက်ရည်ထမင်းဟင်းတွေကိုအားရပါရလွေးတော့တာပါပဲတဲအဆက်ဟက်တဲ့တာပဲအကူနဲ့ညားနဲ့မိမတော့ကံကောင်းပါစရာတဲ့ငါ့ကိုရည်တည့်တည့်လာမလုပ်ပါနဲ့လို့ပြန်ဟောင်းလိုက်တော့ခွေကနေရေခလိုက်တာဖူးကနေဖြစ်ပြီးဟင်းညူတွေတောင်တီးသွားတယ်အတော်မျက်နှာပြောင်းတဲ့ကလေးမစားတော့ပြီးတော့မြို့ထဲအတူလမ်းလျှောက်သွားကြတယ်ဘားတစ်ခုထဲဝင်ပြီးတစ်ခွက်တစ်ပလာချတယ်ဘားတွေကမီလီယက်ခေါ်မှာဘူးစော်ရယ်လူရှင်တကားအတူတူကြည့်တယ်အဆောင်ပြန်ရောက်တော့ကျွန်တော်အဲ့ရပေါ်တက်အိပ်ပြီးကျွန်တော်ဖလက်ဆာပမာစာအုပ်တအုပ်ကိုယူဖတ်နေတယ်ကျွန်တော်ကတော့ဆက်ရိုက်အိုင်နဲ့စာကြည့်စပွဲပေါ်မှာကျောင်းစာထိုင်လုပ်နေတာပေါ့ပြဒနာကကျွန်တော်အဆောင်အခန်းလေးဟာပူစီပေါက်စာကလေးရဲ့အဲ့ရဆိုလို့လဲအဲ့ဒီဂရန်လင်းတစ်လုံးပဲရှိတာညနေလာတော့ကျွန်တော်အိတ်ငိုက်လာတယ်မခံနိုင်တော့ဘူးသူ့ကိုလှမ်းကြည့်လိုက်တော့နေရန်ဘက်ကပ်ပြီးအိတ်ပျော်နေပြီကိုင်မတက်နိုင်ပါဘူးလေဆိုပြီးအဲ့ရပေါ်တက်သူ့နံပေးမှာပဲလှဲချပြီးဝင်အိတ်ပစ်လိုက်မိတယ်မနမိုးလေးတော့စန်တိုမာလေးမရှိတော့ဘူးကျွန်တော်မနှိုးပဲပြန်သွားဟန်တူရဲ့ကျွန်တော်ရင်မိုးချိုးပြီးကြောင်းသွားတယ်မနေ့ကဟင်းကြံထမင်းကြံတွေရှိနေသေးတဲ့အတွက်ဘိုက်ဖြီးဖို့ကရနေသေးတယ်နောက်တနေ့ရောက်တော့စားစရာရေလို့ဘာမှမကျန်တော့ဘူးပတ်စံကလည်းတပြားမှမရှိတော့ဘူးရေတွေကြီးလှိမ့်တောက်နေရတယ်အဆောင်ပြန်မလာပဲတက္ကသိုလ်စာကြည့်လိုက်တဲ့စာထိုင်ဖတ်နေလိုက်တာတနေ့ကုန်ပဲညနေတောင်အဆောင်ပြန်လာတော့လူကစာလုံးလုံးလက်တွေပါတုံနေပြီအကျွေစီလေးပါလေးတွေ့လို့တွေ့ညာစာကြည့်စပွဲအန်စွဲကိုဖွင့်ပြီးမှွေနောက်ရှာကြည့်မိတယ်ဖျားဖျား20တန်းလေးတစ်ချက်ထွက်လာတယ်ကံကောင်းချက်ဗျာအဲ့ဒီ20တန်းလေးကိုကင်ပြီးအဆောင်နာက24နိုင်ဖွင့်နေကုံတိုက်ကိုတန်းပြီးတာပဲ။သမင်းဟင်းတွေပလုတ်ပလောင်ဝါရင်။အိုးအရသာရှိလိုက်တာပေါ့။ဘင်္ဂထဲရအချိုးကြီးကိုတကြိုက်ကြိုက်ရင်ဘဝဟာတကယ်သားရပါလားပေါ့။အဲ့ဒီအချိန်မှာစန်တိုမာလေးစီကဖုန်းဝင်လာတယ်။ဘာလို့နေတာတော့အကိုကြီးတဲ့။သမင်းစားနေတာဟာ။ဘိုင်ရန်ပြက်မယ်မတော်တဆပြစ်ချတာရဲ့20ရန်တစ်ချက်ရှာတွေ့ရလေ။တမိုင်းဘုံမြင်စနစ်မယ်မိို့လူသားစတင်ရှာဖွေတွေ့ရှိတာလောက်ကိုအရေးပါတာတိလားပေါ့။သူကဖုန်းထဲကနေတဟားဟားရင်နေရပဲခဏလောက်စကားစမြည်ပြောပြီးဖုန်းချသွားတယ်အစာအိမ်သာလုံလောက်စွာရောက်တော့ကျွန်တော်လည်းပျော်ရွှင်ချမ်းမြေ့စွာနဲ့အဲ့ဒီညမှာအိပ်စက်နိုင်ခဲ့တယ်ဟောဒီနေ့မနေ့အိယာနိုးတော့ချက်ချင်းမထဖြစ်ဘူးအိယာကောင်းရင်စင်ကလေးပေါ်ကဖလက်ဆာအော်စကာဝိုင်းရဲ့ The Future of Dorian Gray ဆောက်ကိုယူပြီးဟိုလန်ဒီလန်အလုပ်မှာ20ရန်တစ်ချက်ထွက်ထွက်လာပြန်ရော
ကျွန်တော်စိတ်ထဲထိတ်ခနဲဖြစ်သွားတယ်။ဆိုလိုတာကကျွန်တော်မှဒီလောက်ပတ်စံမှာမပေါ်တာဗျာ။လူကစိတ်တူစားပြူလာတယ်။စက္ကနဲထားပြီးဘေးစင်မှာမျက်နှာတက်တယ်။တွားတိုက်ဖို့သဘောတန်ကိုလှမ်းအယူခွက်ထဲမှာထပ်တွေ့ပြန်တယ်။20တန်း။ဒီကတစ်ချက်ထဲမှာကတော့အလိတ်လိုက်ကလေး။ယူပြီးဖြည့်ကြည့်လိုက်တော့အများကြီးပဲ။စကြည့်စပွဲပေါ်ကကုမာဘိုးကိုယူဖွင့်ကြည့်လိုက်တော့လည်း20တန်းထပ်တွေ့ထဲထားတယ်။ဒေါသကိုချုပ်တီးပြီးဒေါက်တာနမ်မေမေကြီးဆိုတဲ့မိန်းမကိုဖုန်းခေါ်လိုက်တယ်။ဗြိတိရှားတန်ဝဲဝဲလေးနဲ့ပြန်ပြေးတယ်။ You're right ကိုအေး20တန်းရင်းကဘာလုပ်တာလဲ။ငါအခန်းနဲ့လာပြီးပတ်တကူပြစ်သွားတာ။ငါမင်းနေရာဖြေးလေ။မင်းက20တန်းငါကောက်ရတယ်ပြောတော့မင်းစိတ်ထဲလှောင်ရင်နေမှာပေါ့ဟုတ်လား။ငါအဲ့လိုလာမလို့နဲ့ကွ။ငါတောင်းစားမဟုတ်မင်းနားလေလား။ဒေါက်နမ်မေမေကြီးရေးပြလို့ငေါ့စကားပြန်မပြောရလား။ကျွန်တော်ဒေါသနဲ့ကိုမီအော်ဟစ်နေမိတယ်။သူဘာမှပြန်မပြောဘူး။အတန်ကြောင်တိတ်နေပြီးတော့မှရှိုက်တန်ဆွနေတဲ့အတန်လေးနဲ့ပြန်ပြောတယ်။အကိုရညီမလေးလေအကိုမှ30ရတဲ့ဘာမှမရှိတော့မှန်းကိုပဆန်ရီကိုခိုးကြည့်လို့မြင်မိတယ်။အဲ့ဒါတနာလုံးတို့ပြင်းရင်လည်းမယူမန်းသိလို့ကြံရမရဖြစ်ပြီး20တန်လေးတွေကိုအကိုမလို့ခင်ခုနထိနောက်ဝက်ပြီးထားခဲ့မိတာပါ။ညီမလေးကိုမအော်ပါနဲ့။အကူဒုက္ခရောက်နေတာကိုမြင်ပြီးသူထမင်းစားနေတော့မှဘလို့နေရှာမလဲလို့တွေးရင်ညီမလေးယူတော့မလို့ဖြစ်နေလို့ပါအကိုရညီမလေးလေသူစကားတွေကရှေ့ဆက်မရတော့ဘူးထစ်နေကျွန်တော်လည်းဆက်နားမထောင်ချင်တော့ဘူးဖုန်းချပစ်လိုက်မိရေမူတူတူကြီးဂရင်မော်ထိုင်ရင်ဗတင်းမောက်အပြင်ဘက်ကနေမုံပြာကြီးမှိုင်းနေတဲ့ပဝန်းကျင်ကိုအတိတ်ပဲမဲ့ငေးကြည့်နေမိရေကျွန်တော်ရင်ထဲတိမ်ငယ်စိတ်တွေကြီးဆိုးလို့ရေကျွန်တော်ကလမ်းပေါ်မှာအစာငတ်နေတဲ့ခက်ပင်ပင်ခွေးလေခွေးလွင်တကောင်ပါပဲ။မာနာကလည်းကြီးသေးတယ်။ရန်ကလည်းလိုလိုက်သေး။ကိုရောအဲ့ဒီခွေးကိုအစာကျွေးမိတဲ့ကောင်မလေးတယောက်အထီးရှာနာကျင်နေရပြီလေ။ဝမ်းနေစရာမကောင်းဘူးဗျာ။ဘုံလုံးတစ်လက်ငါးပြန်တစ်လက်ဒီဇင်ဘာလနီးလာတဲ့အခါကျွန်တော်အတော်လေးပြန်အဆင်ပြေလာပြန်ရော။ခရစ်စမတ်အတွက်လက်ဆောင်ပစ္စည်းတွေမတရားပို့ကြတဲ့ကာလဆိုတော့စားတိုင်းမှာအချိန်ပိုင်းလိုသမားလေးတွေခေါ်နေတာဝင်လျှောက်လို့ရသွားတယ်။ဒီဇင်ဘာလတစ်လလုံးခရစ်စမတ်မတိုင်ခင်အထိယာယီပေါ့ဒီနေ့ကွန်စားတိုင်းမှာအလုပ်ဝင်လုပ်တယ်ညနေဘက်မှာတရုတ်တန်းကစားတော့ဆိုင်တစ်ခုမှာပကံစီးတယ်ဆန်တော်ဖေးကနေမြို့ဝကန်ထဲကိုဝင်သွားတိုင်းစောင့်ကြိုနေတဲ့လူတစ်ယောက်လောက်ရှိတဲ့ပကံပုံကြီးဟာခြောက်ချားစရာကောင်းလာပါတယ်ဒါပေမဲ့ည7နာရီဆိုအဲ့ဒီပကံပုံကြီးတွေပျောက်သွားတဲ့ဒီကုံယုံမီဆေးရတာပဲမြို့ဝကန်ကိုကြီးစိုးထားတဲ့ပြည်ကြီးတရုတ်တွေဟာဘာရဲ့ကြောင့်မှမသိဘူးကျွန်တော်တချိန်လုံးနှိမ်နှက်နေရရင်ကျွန်တော်နဲ့ပကံတူတူဆေးရတဲ့ဒီနီဆိုတဲ့အာဖရိကန်အမဲကောင်လေးကိုဆိုအမြဲဆဲဆူနေတာသူတို့ဒီတိုင်းမျိုးဘလို့နီးနဲ့ရောက်လာမှမသိပေမဲ့လူမျိုးရဲ့ခွက်ကြစိတ်ကပြင်းထန်လို့ ਨੇ ဒါမှမဟုတ်တပ်ကိုကြောင်းအောင်နေဆိုပြီးပညာမဲ့ပညာမတက်တဲ့သူတို့ကတမင်ချိုးနေတဲ့သဘောပဲလားမသိဘူးပြောင်းပြန်ဖြစ်နေတာကစပွဲတို့အဖွဲ့ပဲအင်္ဂလိပ်လူမျိုးကြောင်းသားကြောင်းသူလေးတွေကိုစပွဲတို့ခံထားတယ်ကျွန်တော်နဲ့အာဖရိကန်ကောင်လေးတို့နောက်ခွေးမိဖို့ကြောင့်ပဲပင်မဆင်းရဲကြီးစွာပကံတွေဆင်းနေပြီဆိုသူတို့ရောက်ရောက်လာတတ်တယ်။ဧည့်သည်ငယ်ချင်းတို့ပင်မနေကြပြီလားလို့အော်ဟင်ရင်ပဇက်နာကိုချိုးရီပန်ခွက်တွေလာတည်ပြီ။တင်းလာတဲ့ဝိုင်းဟာအရာမရင်သေးတဲ့ဟင်းပွဲတွေကိုအနားယူလာပဇက်ဟာလို့ပြောပြောပြီးခွန်ကျွေးတတ်တယ်။သူတို့ရဲ့ကျင်လာတဲ့နှလုံးသားကိုကျွန်တော်ကိုယ်ဒီအောင့်မင့်နေတော့မယ်။ဒီပကံဆင်းရဲအလုပ်မှာကျွန်တော်မြဲမယ်မထင်ဘူး။ပြည်ကြီးတရုတ်တွေကိုသီးမခံနိုင်တဲ့တနေ့မှာဝုံတိုင်းကျဲမိမယ်ထင်တာပဲလောလောဆယ်တော့အသက်ရှင်ရပ်တည်ဖို့အတွက်သီးခံနေရတယ်လေဆောင်းလာကဒုတိယအရေးကိုကျွန်တော်တွင်းလိုက်နိုင်လို့အသက်ရှူချောင်သွားတယ်ရထဲအပိုသုံးလေးနည်းနည်းရှိတယ်သမင်းဟင်းကအလုတ်ကပြန်ပိုတဲ့ဟာတွေအိမ်ပြန်တယ်လာတော့မိကိုတိတ်စားစီတတ်တာတယ်တောင်းတောင်းတတလေးဖြစ်လာတဲ့အခါလူဟာစိတ်ကြောက်ကြရတိတ်မဖြစ်တော့ဘူးကျောင်းစာမှာလည်းကျွန်တော်ဟာစံကားနဲ့နေကဘာဆောင်းခဲ့ရတဲ့ခွင့်ရကြီးမှုတလုံးလေးတောင်အလွတ်မခံဘူးဌာနမှုဖြစ်သူကပီတန်အမေရိကနဲ့ခက်ဆင်ဆင်တူတဲ့ဆရာဖြစ်သူကခြေတန်းရပြဿနာကောင်းလို့နာမည်ပေးတဲ့အထိမေးခွန်းပေါင်းများစွာထထမေးတဲ့ကျောင်းသားဖြစ်လာတယ်။တပတ်သုံးရက်တက်ရတဲ့လက်ချာချင်းတွေအလွတ်မခံဘူးလုံနှစ်ခုကိုပင်ပန်းဆင်းရဲကြီးစွာလုံနေရပေမဲ့အားရနဲ့စာကြည့်တိုက်ကိုပြေးရပဲစာကြည့်တိုက်မှာအဆောင်ကကို့ဘာသာဖြော်လာတဲ့ကော်ဖီတွေဆွတ်ဆွတ်တောက်ပြီးစာကြည့်ဝင်လင်းကနေမနဲ့၄နိုင်တော့မှအိမ်ပြန်တယ်အလွန်ဆုံးအချိန်၄နိုင်ပေါ့အဲ့ဒီလိုနဲ့ခရစ်စမတ်ကျောင်းပည့်ရရောက်သွားတယ်ဆောင်းနေကျောင်းသားတွေမရှိကြတော့ဘူးအိမ်ပြန်သူပြန်ခီးထွက်သူထွက်
စသည်တပင်ပျောက်ကုန်ကြလို့ចောင်းဆောင်တွေရလဲ6កាត់နေရရဲ့ကျွန်တော်တို့တွေကလည်းណាပြီအလို့ကောចောင်းစာပါခဏပြတ်ထားလို့ရတယ်ရဲ့တချို့မှာကျွန်တော်ဘာလို့ရမှန်းမသိဘူးတမင်ဟင်းလေးချက်စားလိုက်စသည်တွေကငှားလာတဲ့ Goddess တရေဝတ္ထုပေါင်းချုပ်နဲ့အရာထဲမှာကိုေးနေလိုက်ခဏတာစိန်ကြနေလိုက်သေးတယ် Christmas New Year ကြားတွေကတညနေမှာနှင်းပွင့်လေးတွေအစုပ်လိုက်ကြလာလိုက်တာပဝန်းကျင်တစ်ခုလုံးဟာဆွတ်ဆွတ်မှောင်သွားတယ်ရှမဖြူမောင်ရဲ့ဆွတ်ဆွတ်မောင်ဆိုတဲ့စကားလုံးဟာအခုမြင်နေရတဲ့မြင်ကွင်းမှာလားလို့တွေးမိပြီးဖြုံးမိသေးတယ်။အဆောင်ပြင်းထဲမှာနားမှာကလထိုင်ချပြီးထိုင်နေ။ကျောင်းဆောင်ရင်းကြားကစတူရန်ပုံဘောလုံးကွင်းကြီးဟာနှင်းလွင်ပြင်းကြီးရဲ့ကျွန်တော်ဆွေးရည်ရည်ကြီးခံစားရတယ်။ဒီလိုနှင်းမွင့်တွေအဖက်လိုက်ကြနေတာကျွန်တော်တသက်တာမှတခါမှမမြင်ဘူးပဲကို။စီးစားများများနဲ့ပုချုံတလေးကိုလိမ့်တယ်။အဆောင်ပြင်းဘက်ကိုထွက်တယ်နှင်းမွင့်လေးတွေကိုလက်နဲ့ခံကြည့်တယ်။နှင်းကြတဲ့အခါတန်နေမြည်ရဲဆိုတာဟုတ်သလားမသိဘူး။တိတ်ဆိတ်တဲ့ပတ်ဝန်းကျင်မှာအတန်တဲတဲလေးတွေထွက်နေတယ်လို့ရင်။ပုချုံကိုမင်းကြီးရဲ့စလစ်ကိုဖွာရင်းကာလန်လေတန်နဲ့ကန့်ညီလုံးနဲ့စိတ်ညိတ်သောညတစ်ချင်ကိုခတ်တိုးလေးညီးရင်။ကိုပသာပြန်ကြားနေရတဲ့ကျွန်တော်အတန်ခန့်ဩကြီးဟာဒီလိုစိတ်ညိတ်တဲ့ပတ်ဝန်းကျင်မှာကြတော့နားထောင်လို့မဆိုးပါလားလို့တွင်ရင်ပြောမိလိုက်သေးတယ်။အဲ့ဒီချိန်မှာအေကတ်ထဲကဖုန်းဝါထတုံတယ်။ဘသူခေါ်လဲသိချမကြည့်ရဲကျွန်တော်ကောက်ကန်နေတယ်။ဟယ်လိုတဲ့အတန်တူတူမြင်မြင်လေး။ဟေးလို့အတန်ပြူအောင်ကလွယ်ပြီးကျွန်တော်ဘာဆက်ပြောရမှန်းမသိဘူး။နှိမ့်မုံနေကြတဲ့မှာကြောက်ရွံ့ကြည့်လို့ကျွန်တော်ရက်နေခဲ့မိတယ်။နောက်ဆုံးအားတင်းပြီးစကားဆရတယ်။နှိမ့်တွေအရန်ကြနေတယ်အမမောင်ဝင်။ဒီမှာလေးကိုလောလောဆယ်အားနေမင်းစီကိုမနှက်ပြန်လာခဲ့ရမလား။တစ်စက္ကန့်20 seconds 30 seconds 40 seconds Yes please ဆိုတဲ့အတန်လေးကိုကြားလိုက်ရတယ်။အရာပြင်ဘာမှဆက်မပြောတော့ဘဲချက်ချင်းဆိုတော့လည်းဖုန်းချသွားတယ်။ကျွန်တော်လှစ်ခနဲပြုံးလိုက်မိသေးရထင်တာပဲ။မနက်ဖြန်အစောဆုံးထွက်တဲ့ယထာနဲ့ကျွန်တော်လိုက်သွားခဲ့တယ်။ပထမအဆုံးခောက်ကလို့တခါမှမရောက်ဘူးတဲ့နေရာစီသွားရလို့ဘဲစီရောက်လို့ဘဲပေါက်နေလဲဘူတာမြန်းကြော်နေပြီလားလို့စိုးရင်ပူပန်တဲ့စိတ်ပေါ်မနေပါဘူး။ပစံရီထဲမှာငွေကြီးလေးပြည့်ပြည့်စုံစုံပါလာလို့ယုံကြည်မှုတွေပိုရှိနေရလဲပါမှာပေါ့လက်မှာရထားနှစင်းလောက်ပြောင်းရတာကိုလည်းရှော့ရှော့ရှူရှူပဲနိုင်နေငယ်ကြမှာဘူတာယုံအိုလေးစီကိုရထားဆိုင်တယ်ကျော်ဘုတ်အိလေးကိုလွယ်လို့လက်ခနဲ့ခုံဆင်းလိုက်တယ်ဘူတာရဲ့ဟိုကြည့်ဒီကြည့်ရှာကြည့်ပြီးတော့လာကြို့သူမရှိဘူးကျွန်တော်ဗဒနာရထားနဲ့ထွက်လာမယ်ဆိုတာတက်မက်ဆေ့ချ်တော့ပို့ထားတာပဲနောက်များကြနေမလားမသိဘူးဘူဒါရဲကမောင်းတန်ကေးကိုဖျက်လို့အထွက်မှာအပေါဝနားစီမင်းညီမလေးဒေါ်နဲ့မမေကြီးတယောက်လက်ကလေးပိုက်လို့ရက်နေတာရဲ့အမေကုတ်တွေပန်နေလေရှူရည်နဲ့ဝတ်စုံပြေကလေးဆိုတော့ကုတ်မဲ့ပြေးဖက်ဖို့တော့မရေဘူးမရေကမရေချင်းအเจ้าကလည်းရှိနေရမဟုတ်လားဘူဒါခါကသူနဲ့ပြဿနာတက်ပြီးကလေးကကိုကမတောင်းမရသေးဘူးရဲ့ကျွန်တော်အင်မတန်ရိုင်းပြခဲ့မိတာကိုကိုကိုသိပါရဲ့လေဒါပေမဲ့မာနာကေးကြီးပါကြီးရဲ့လို့ခိုက်ဖန်းကျင်နေတာကိုမင်းအဖိုးလေးရလဲကျွန်တော်မြင်မှုခဲ့တယ်လို့မဟုတ်ဘူးခတ်တင်းတင်းလေးရေရှို့ကျမစိတ်ကြည်နေရမထင်နဲ့ဆိုတဲ့အမူအရာမျိုးလေးအလူသွားမလို့လားလို့နောက်ဒီနောက်တော့စကားစားကြည့်လိုက်တာကိုမရေမပြုံးလုပ်နေတာရေကိုကလည်းဆက်ဖြဲဖြဲနဲ့ကိုရှိန်တက်ပြီးသူ့နောက်ကုတ်ကုတ်လေးလိုက်သွားခဲ့တယ်လူရှင်းလာတဲ့ဘူဒာယုံလေးရှိရနေဘတ်ကားတက်စီကြတဲ့အခါဘတ်ဒရိုင်ဘာကမေးသေးတယ်မင်းတို့နှစ်ယောက်ကမောင်နှမကြီးလားတဲ့အဲ့ဒီမှာဆန်တိုမာလေးကပြုံးရောင်ရောင်တစ်ချက်ဖြစ်သွားရင်ပြီးတော့ခတ်တူတူလေးသူ့ဘာသာပြောတယ်လို့လည်းရည်ရွတ်တယ်ဒီဘီဂျီတယုတ်မှန်ကြောင်နဲ့မြန်မောင်နှမတော်နေရပါဦးမယ်တဲ့ထိုင်ဝမ်မူဗီစတားယုတ်မျိုးပိုင်ရှင်ရဲ့နှမလေးဖြစ်ရတာဂုံယူလိုက်စမ်းလို့အသာကလေးနေရနာကပ်ပြီးပြောလိုက်တော့စက္ကနဲတစ်ဖက်ကိုလှည့်သွားပြန်တယ်ကျွန်တော်မှဘတ်စကားပေါ်ကြီးမယ်ဦးရီမြူးလို့ရေမြို့လေကောင်ကကျွန်တော်တို့အရင်ကထိုင်မှုခဲ့တဲ့ကဖီဆိုင်လေးထဲမနှက်စာအတူတူစားကြတဲ့အထိစကားစမြင်မပြောပြကြသေးဘူးဒီမုံတစ်ခုစီနဲ့ကော်ဖီတစ်ခွက်မှာပြီးရဲ့အထိတိတ်တဆိတ်ပဲဗိုက်ဖြစ်နေကြတယ်။တန်ရင်တယောက်ခိုးကြည့်တယ်။လူမိသွားရင်မျက်နှာလွှဲတယ်။သူကခက်တီတီကျွန်တော်ကဆက်ဖြီးဖြီး။ကော်ဖီရောမုံပါကုန်သွားတော့မှကျွန်တော်အဟန်းလိုမြည်တမ်းပေးပြီးလက်ကြောင်းတစ်ချက်ရှင်းလိုက်တယ်။ဂျာကင်အိတ်ကတ်ထဲက20တန်းအထက်လိုက်ကိုထုတ်တယ်။သူရှိရဇပွဲပေါ်ကိုခြားတယ်။သူမျက်နှာမှာစိတ်မကောင်းဟန်အစာဒေါသအရေးတွေကျွန်တော်တွေ့နေတယ်။ပြန်ယူပါဟာငါရှက်လို့ပါညီမလေးဟာ။US Japan မျက်နှာထားခက်တဲ့နေနဲ့ဟောက်တယ်။က
ီမင်းညီမလေးအကိုမညာဘူးဒီပတ်စံတွေကိုကိုသုံးပြီးပြီ။ဘာရေ?လုံးမရခင်ဆက်ကြားမှာဒီပတ်စံတွေတည်းက450လောက်ယူသုံးမိတယ်။ဟိဟိအကူကမင်းထင်တယ်လားကောင်းမှမနိုင်ပါဘူး။ခဏချေးရဲ့သဘောပေါ့ကွာ။အကူပြန်ဆင်ပြေဆိုတော့ပြန်လာဆက်တာ။ဒီတော့ညီမလေးအကူညီကိုယူပြီးပြီလို့မှတ်လိုက်နော်။ချင်းနေပါတော့နော်။အဲ့လိုပြောလိုက်တော့ညီမလေးမျက်နှာကမချိုမချင်းဖြစ်သွားတယ်။အမေဟိုစင်ကတော့ဖြင့်ငါ့ဖုန်းထဲမှာဆဲလိုက်ဆိုလိုက်တာတကယ်တမ်းကျတော့ပတ်စံတွေကိုယူပြီးထမင်းဝယ်စားတာပဲဆိုပြီးဒီလူကြီးကငပေါ်ကြည့်ပါလားပေါ့။အဲ့လိုဖြစ်သွားတာလားလို့တွေးနေတော့ရှိသေးတယ်။သူကဝင်းကြီးတွေကဘေးထဲကပစ္စည်းတစ်ခုကိုနှိုက်ထုတ်ပြီးကျွန်တော်ရှိစပွဲပေါ်ကိုတောက်ခနဲချလိုက်တယ်။ဖုန်းတစ်ကလေးတစ်လုံး။အဲ့ဒီတော့ဖန်သားပြည်ကိုပို့ဆွဲလို့ရတဲ့ပေါ်ကစားဖုန်းမျိုးလေး။ကျွန်တော်ဖုန်းကတော့ Nokia ကီးပတ်ကြီးရဲ့။ဖုန်းနဲ့ပတ်စံနဲ့လဲကြတာပေါ့။ဘလို့လဲတဲ့။ကျွန်တော်သူ့မျက်နှာကိုဖြတ်ခနဲလှမ်းကြည့်လိုက်တော့မျက်စာလေးချီရတယ်။မိတ်ကလေးတွေလိမ့်ချေမထားတဲ့တင်းရင်းနေတဲ့မျက်နှာပြောင်ကလေး။ပိုးလေးတွေကအေးတန်ကြောက်နီနီရဲရဲလေးတွေစပင်ဒိုလေးတွေကိုအဝါရောင်ကလစ်လေးတွေနဲ့လတ်တာပတ်တာဖြစ်အောင်ညှက်ထားတယ်။ကဖေးဆိုင်မျက်နှာကျဲမှာချိတ်ဆွဲထားတဲ့မီဆလောင်းစီကမီးအဝါရောင်နင်းနင်းလေးကသူ့မျက်နှာပေါ်ဖြာကျလို့လှလိုက်တာဗျာ။ကျွန်တော်သူ့အမေကိုပြန်မဖြေပါဘူး။ဖုန်းဘူးကိုဖွင့်ပေါက်ပြီးကျွန်တော်ဖုန်းထဲကစင်ကတ်ကိုပြောင်းထည့်ပြပြီးအဖြေပေးလိုက်တယ်။အဲဒီတော့မှကျွန်တော်သိပ္ပံပညာရှင်မာလီဟာပြုံးတော်မူသွားလိမ့်မယ်။အဲ့ဒီတော့မှအချင်းလေးဟာတင်းမာနေရကနေပျော့ပြောင်းနှဉ်သွားပြီ။ဟိုရင်ကလိုစကားတွေတွတ်ထိုးလို့ကော်ဖီတွေနောက်ထပ်တစ်ခွက်ပြီးတစ်ခွက်ထပ်မှားလို့ Richmond စိတ်အပြာရောင်စိတ်ကလက်ဘူးတွေကမွေးပြတ်တဲ့စိတ်ကလက်အရှိကြီးတွေကိုအတူတူဖွာပြီးမိခိုးတွေမှုတ်ထုတ်လို့စိန်ခံကြရင်အချင်းလေးဂုံလို့ဂုံမှမသိကြတော့ပါဘူး။နေကင်းပိုင်းထိရောက်သွားကြရင်ဂိုင်းအကိုပြန်မယ်ဟာ။ရှင်အယူလားလို့ပြောရင်ဒေါ်ဖောင်းမြန်ရော။ဘာလို့တော့ရထားက60လာရတာ၃နိုင်ရင်ခကြီးအဲ့ဒါကိုအခုပြန်မယ်လုပ်နေရယူနေရမဟုတ်လို့ပါလေမဟုတ်ဘူးလေအခုမင်းစီမှာညာရီတဲရမှာတခြားလူတွေကိုအားနာနေရရင် bloody hell ယူစကားတွေတော်တော်ပြန်မယ်ဆိုအခုပြန်တော့စိတ်ဆိုးမှန်ဆိုးနဲ့ကော်ဖီဆိုင်ထဲကညီမလေးထထွက်သွားခဲ့တယ်ကျွန်တော်မှကြောင်အားအားနေရင်ခဏလောက်ငေးနေမိပြီးကြိုးဘိုးအိမ်လေးကိုကောက်လွယ်ဖုန်းတေလေးကိုလက်ထဲကင်ထားရင်ခလန်းလန်းနှင်းမိကြီးရဲ့မှာစောင့်ကြီးအောင်ရင်းနဲ့လမ်းလျှောက်နေတဲ့စန်တိုမာရီအနားကိုပြေးကပ်သွားတယ်။ဟေးမပြန်တော့ဘူးနော်။လူအော်ပြောရင်ဘေးကနေခုံဆွားခုံဆွားရှောက်နေလိုက်တယ်။အဲ့ဒီမှာအင်္ဂနေတစ်ချက်ဖြစ်သွားတယ်။ဒေါ်ဘဝနေတဲ့ဒေနာမာလီဟာအလစ်မှာကျွန်တော်တင်မောက်လွှဲပြီးကန်ပစ်လိုက်တာရေ။လမ်းမတစ်ဖက်ချမ်းကအင်္ဂလိပ်တစ်ကောင်ဟာအဲ့ဒါကိုမြင်သွားပြီးလှမ်းအော်ရော။ Bravo တဲ့။ကျွန်တော်မှတဟားဟားအော်ဟစ်ရင်မို့လို့ပေါ့။ခိတခဏပျော်ရွှင်ရခြင်း။ကျွန်တော်ဘဝကြီးအစမှာပူဝံတော့ကရင်နဲ့တယောက်တည်းလုံးနဲ့ချာနေလိုက်နေခဲ့သမျှအဲ့ဒီဒီဇင်ဘာလပိတ်ရက်ကလေးမှာသူနဲ့အတူရှိခဲ့ရတာဟာဘဝမှာအပျော်ဆုံးသောနေ့ရက်တွေပါပဲမနေ့ဆိုပြင်းထူပြီးအားအရာတော်လေးပေးတဲ့အိတ်နေတဲ့ကျွန်တော်ကိုလာနှိုးတယ်အရာကလူးလဲထရေမိုးချိုးပြီးတဲ့အခါမိဖို့ကန်စပွဲပေါ်မှာမနေ့စာမုံဟင်းကပဲပြို့ထမင်းကြော်နဲ့စိတ်သားကြောက်နန်းကြီးတို့အစရှိရဲ့ဒီတိုင်းမှာမရနိုင်တဲ့ဗမာစာတွေကအတင်ချက်ပြုတ်ပြီးသားရေတောင်ငန်ကြီးကျွန်တော်မှာခွေးဖျားပွဲတွေ့တယ်လို့တဟီဟီနဲ့အာရပါရကုန်းကုန်းမီတွေ့တာကိုကျင်းနေနေတဲ့အပြုံးမျိုးနဲ့ကျင်းကျင်းနာနာလေးငေးကြည့်နေတတ်တာရေပေါတိပေါရှာတွေနှိုင်းရှင်ပြရရင်အဲ့ဒီပြီမူဟာကျွန်တော်အဖွားကိုသတိရစေတယ်ဗျာငါတာမျိုးတသက်လုံးပြည့်စုံခံရရင်ဘလောက်တောင်ကောင်းလိုက်မလဲလို့တွေးမိသေးတယ်စာပြီးတောက်ပြီးရင်အဝေးတစ်ထောင်းထောင်းထနေတဲ့ကော်ဖီတစ်ခွက်နဲ့စီကလက်တလေးကိုကင်လို့နောက်ပွေးချန်နဲ့ဆင်းပြီးဆောင်းရသည့်ချမ်းအေးအေးမှာရောက်တက်ရရခဏပြောကြရဲစီကလက်ကုံကော်ဖီကုံရင်ကင်ဝင်လေအပြင်ထွက်မယ်ဆိုပြီးခေါ်ရင်တော်စီရာဘာဖနက်တွေစီကျော်ဝေးကိုစီလွဲလို့မြို့အပြင်ကိုလမ်းလျှောက်ထွက်ကြရဲမြို့ပြင်ဖက်မှာတဖြည်းဖြည်းနေဆင်းသွားတဲ့လမ်းကလေးတွေဘေးတစ်ဖက်တစ်ချက်ကအိမ်သေးသေးလှလှကလေးတွေကိုကျော်လွန်သွားပြီးရင်စိုက်ခင်းတွေလီလီပန်းလေးတွေတော့အစိမ်းရောင်တွေတဝေါ်ဝေါ်စီးနေတဲ့မြစ်ကလေးတွေအဲ့ဒီရမ်းလာလုံးနဲ့ပတ်ဝန်းကျင်မှာခြေဦးတရလျှောက်သွားကြတာပါပဲ။မော်လာတဲ့အခါတော်ရီယာတက်သားခုံနှန်းလေးတွေမှာခဏထိုင်ကျောဝေးရေထဲကပန်းသီးလိမ္မော်သီးလေးတွေထုတ်ပြီးဖြော်ရည်ဘူးနဲ့မြည်ငှက်လေးတွေတေးဆိုတဲ့အတန်ကိုမိနစ်အတန်ကြာအောင်တိတ်တိတ်ကလေးနားထောင်ရင်းစင်ယူပြီးရင်ဆက်လျှောက်ကြပြန်ရော။တစ်ခါတစ်ခါတော့ထဲလမ်းလျှောက်ရင်အဖေရဲ့အမေရဲ့တားလေးသမီးလေးတွေရဲ့ပါတဲ့မိသားစုတွေပျော်ဝဲစားထွက်လာတာမျိုးနဲ့တိုးတဲ့အခါဟယ်လိုလို့အော်ဟစ်နှုတ်ဆက်ပြီးပ
ြောစရာမိသားစုလေးဆိုတဲ့အပြောမျိုးနဲ့ငေးကြည့်လိုက်တယောက်နဲ့တယောက်မျိုးလုံးချင်းစုံသွားတဲ့အခါမျက်စာအပြန်လန်ပြစ်ပြလိုက်ရှဝဲဝဲနဲ့ငါတို့ကသမီးစားပြင်မဟုတ်ဖဲနဲ့ဆိုတဲ့အတွေးဝင်သွားကြဟန်နဲ့စက္ကနဲ့မျက်လာလွှဲပြီးခိုးရကြလိုက်နဲ့အဲ့လိုပဲပေါ့အိမ်ပြန်ကြရင်ကျွန်တော်ကလမ်းလျှောက်ရတာညောင်းလို့မျက်စိပြက်မျက်နှာပြက်နေပြီညီမလေးကအေးဆေးပဲသူကအားရစားသမားကိုကျင်သားရနေမှာပေါ့မရောက်သေးဘူးလားဗျာလို့အဖေညှင့်လေးတန်နဲ့ကျွန်တော်ခဏခဏမေးတိုင်းတိတ်ဆန်းကလေးလိုညောင်မနေနဲ့အိမ်ရောက်ရင်ကျက်စီထမင်းချက်ကျွေးမှလို့ချော်တယ်အဲ့တော့မှကျွန်တော်မှအာကျုံမှန်တဲ့ပြန်ဖြစ်လာပြန်တယ်နေ့လည်ခင်းထမင်းစားပြီးတဲ့အခါစာအုပ်ကိုစီနဲ့အဲခန်းထဲမှာဇိမ်နဲ့နှက်ညနေဆောင်စားပြုလာရင်လူလဲထရေမိုးချိုးကြလူလဲလမ်းလျှောက်ထွက်ပြီးတယုံနဲ့တော့ရုပ်ရှင်ရုံလေးမှာပြတဲ့မြတ်စကားအကောဝင်ကြည့်ကြတာပဲရုပ်ရှင်ပြီးရင်အိရာကိုအကြောင်းပြလို့ရက်ဆိုင်တစ်ဆိုင်မှာဝင်ထိုင်မယ်တရောက်နှစ်ပတ်သုံးပတ်လောက်တွေ့မယ်။ရှာသွက်အာသွက်ဖြစ်လာရင်အရက်ဆိုင်ရထွက်။ကိုရီးယားခေါက်ဆဲပြုတ်ဆိုင်နဲ့ဝင်။ချမ်းချမ်းစီစီမှာခေါက်ဆဲပြုတ်တစ်ခွက်စီတရှူရှူစားကြမယ်။ဖိုက်ကားသွားတော့မှတရောက်နဲ့တရောက်ခါဖတ်ထားရင်စစ်ကလက်ကိုစီဖွာရင်နှိမ့်မုံနေကြရတဲ့ချင်းတွေအော်ဆိုပြီးအိမ်ပြန်ကြရတယ်။အဲ့ဒီပြောစရာနေ့ရက်လေးတွေဟာတိုတောင်းလွန်းခဲ့ပါတယ်။ကျွန်တော်ပြန်ရမယ့်ရက်ရောက်လာတဲ့အခါဘူဒာယုံလေးကိုလိုက်ပို့တဲ့ညီမလေးဒေါ်နန်းမေမေကြီးရဲ့မျက်နှာဟာပြိုတော့မယ်မိုးလိုပါပဲ။အရင်တစ်ခေါက်ကထက်ပိုဆိုးလာခဲ့ပြီ။စကားတွေလည်းခက်ဟဟမပြောတော့ဘူး။နှကန်ဖူးဖူးလေးမှာစကလက်လေးတလေပြီးတလေတက်ပြီးမင်းကြီးရဲ့မျိုးလုံးတွေကခက်ဆွေးဆွေးရည်ရည်ရဲ့ကျွန်တော်ရနာပေါ်တက်ခန်းဒီမှာငကိုကနေရဲရဲပေါအုပ်ကလေးတွေဟာစိတ်လှုပ်ရှားမှုကြောင့်ပိုလို့တော့ရဲတက်လာတယ်လို့ပဲ။ကျွန်တော်ကိုတိုင်းဖတ်ထားတာအကြာကြီးပဲ။သူ့ကြောကိုတစ်ချက်ပုတ်ထည့်ပြီးတတိပေးတဲ့အခါကိုချင်းပြန်ခွာတယ်ကျွန်တော်နှရနာကပီလေးတန်တူတူလေးနဲ့တုံတုံရီလေးပြောတယ်မနေနိုင်တဲ့နေ့ကြလိုက်လာခဲ့မယ်ကြားလားတဲ့ကျွန်တော်ဘာမှပြန်မပြောပါဘူးအတက်နိုင်ဆုံးပြုံးပြပြီးသူ့နှစ်ဖူးလေးကိုလက်ဖွားလေးနဲ့ဖွားဖွားရိုက်ပြီးခြာကနဲ့လှည့်ထွက်ခဲ့တယ်ယရာအော်ဝါကတူကနဲ့ဆွဲလိုက်ပြီးမြန်ယရာဟာဘူတာလေးကစာထွက်ပြီးဘူတာစင်းကြံမှာသပင်းတူတူနဲ့သိပ်ပိုင်ပညာရှင်မလေးတယောက်ထဲအထီးကျန်ဆန်ဆန်ရဲ့ရင်ကျန်နေခဲ့ရှာတယ်လက်လဲမပြဘူးတော့ခွာသားတဲ့ယထာကြီးကိုတွေ့တွေ့ကြီးငေးလို့ရယ်ထိုင်ကုန်မှာထိုင်ရဲ့ညီမလေးရှိတက် message တောင်ပို့မယ်ဆိုရဲစိတ်ကူးနဲ့ဖုန်းတဲ့လေးကိုထုတ်ယူဖို့ကြောပိုးအိတ်ဘေးကိုဟာကြည့်လိုက်တော့20ရန်တွေထက်လိုက်ကြီးကျွန်တော်သူ့ကိုပြန်ပေးခဲ့တဲ့20ရန်တွေခမ်းမလေးနောက်ဘူဒာယုံမှာတိုင်းဖတ်တုံးကလှုပ်သွားတာဖြစ်မယ်စိတ်မဆိုးကျင်တော့ပါဘူးနင့်ကငါရေချင်တာပဲတီးတော့တယ်ဟာအရှင်ပြင်းစွာခုံမောင်းနေတဲ့ယထာကြီးပေါ်မှာကျွန်တော်အော်ရနေတော့တာပါပဲမိမိအားစတင်လွမ်းမိုးခြင်းအဲ့ဒီပရက်ကာလာတွေကစလို့နောက်ပိုင်းမှာကျွန်တော်ကတစ်ခါတစ်ခါမှသူ့ကိုစိတ်မကြည်တဲ့အခါဟောက်တက်တာလွဲပြီးသူ့အကြီးပဲကျွန်တော်ကိုလွမ်းမိုးစာပြူလာတာပါပဲဒါဒေါသကြီးပြီးစကားပြောတာတောင်မကျိုးတဲ့ဆက်ဆက်တိမကန်သူကျွန်တော်အတွက်အင်မတန်အထူးဆန်းတယ်ဘာကြောင့်လဲလို့အဖေရှာကြည့်တဲ့အခါတပေါ်လုံးပညာရေးမှာအောက်ကျနောက်ကျဖြစ်ရခဲ့သူကျွန်တော်အတွက်အဲ့ဒီကောင်မလေးဟာအထင်ကြီးပွဲရပညာတက်မလေးတပွဲဖြစ်နေတာရေသူကကပတ်ထိတ်တန်းအိုဗီတက်ကတူတခုမှပွဲနှစ်ခုလောက်ယူခဲ့ရဖြစ်တယ်ကျွန်တော်လိုကောင်အသက်ကြီးမှအိုကြီးအိုမဘွားနဲ့တက်ကတူမှအချောင်းသားလာလို့အမြဲတမ်းထမင်းငက်ဘိုက်စာအဝိစားဝတ်ပုံစားပုံကအစပီတိပေစုပ်ပရိုင်မတ်လိုဈေးပေါ်ရဲ့ကုန်တိုက်က20တန်းအစိတ်တန်းဝတ်စားရလွဲပြီးဘာမှမတက်နိုင်စပင်ညက်ခနှမျောလို့စပင်ကအစညင်းတူတူချစ်တီဖွာလန်ကျေဒီကြတဲ့မရှိတဲ့မာနာကြီးသေးသူနဲ့အစင်နှင်းချင်းမတူတဲ့အကောင်ပေါ်ချစ်ချင်နာနာဆက်ဆံတတရဲ့နောက်ဆုံးအဓိကကြတဲ့အချက်ကပေါင်းစရာတင်းစရာရဲ့လူမျိုးတူဘာသာစကားတူမရှိမိလုံးဝါချင်းချင်းနေနဲ့အမြဲတမ်းမှုံမိုင်းမဲမောင်နေတဲ့တိုင်းမိကြီးမှာဗမာစကားပြောရတဲ့အဲ့ဒီသိပ္ပံပညာရှင်မာလေးကတခုတည်းသောအာကိုရတပွဲဖြစ်နေတာပါပဲအင်္ဂါဂျူဘောကနှစ်ဦးတည်းသောလူသားနှစ်ယောက်လိုလိုဖြစ်နေတာပေါ့အိမ်မရောက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ကအလူလေးပဲထပ်မံရုံးခံရပြန်တယ်။စားတဲ့အလုပ်ကမရှိတော့ဘူး။တရုတ်ဘူဖေးဆိုင်ကပကံစီတဲ့အလုပ်ကလည်းမိဘကန်းထဲမှာကြီးစိုးနေတဲ့တရုတ်တွေနဲ့အဆင်မပြေလို့ထွက်လိုက်ပြီ။ပုံမှန်ဝင်ဝင်ရှိနေတဲ့အလုပ်တစ်ခုမှမရှိတော့ဘူး။အတန်းပေါ်ကလာလေးတစ်ကောင်နဲ့ပေါင်းပြီးမြို့အနီးနားပင်လယ်ကမ်းရိုးနဲ့တစ်လျှောက်ကဂျွာလေးတွေမှာအိမ်ပေါက်စီလက်ကမ်းကြော်ညာစာလိုက်ဝေတဲ့အလုပ်ကိုဂျားပေါက်ဂျိုဂျားဂျိုဂျားလေးတွေနဲ့ရှင်သန်နေရပြန်တယ်။ကျောင်းရစာရွက်တစ်ထောင်တိတိကုန်မှငွေလေးအစိတ်30လောက်ရတာရေအဆောင်ပြန်ရောက်ရင်လူကတနေကုန်ခြေတူအောင်လမ်းလျှောက်ခဲ့ရလို့မနှုတ်နိုင်တော့ဖြစ်ရတယ်။
ဒါရီယိုညီမလေးဒေါ်နဲ့မေမေကြီးကြားတဲ့အခါအတော်စိတ်မကောင်းဟန်နဲ့ဖြစ်ရလေအကူရဲလို့ပဲဖုန်းထဲမှာပြောရှာတယ်။ကျွန်တော်ယင်ထဲမှာတိတ်ငြိမ်စိတ်တွေကြီးပါပဲလေ။ဒီကြားတဲ့သူ့ဘက်ကကျွန်တော်ကျောင်းပညာရေးနဲ့ပတ်သက်တာတွေကိုစစ်ဆေးကြက်မှတ်တာတွေလှုပ်ရှားပြူလာတယ်။မစ်တန်းဆောင်မွေးအမှတ်တွေထွက်လာတော့ကျွန်တော်အမှတ်တွေအကုန်နှီးပါဂုံနူးတွေကြီးပါပဲ။ဒါအသေးချေစာလုပ်ခင်မှုကြောင့်ပါ။ကျွန်တော်ကငကိုရေးကတိတ်ပြီးညံထက်တဲ့កောင်မျိုးလည်းမဟုတ်ရပါဘူး။ဝရီကတော့ထားရဆိုပါတော့။အဲ့ဒီမှာအောင်စည်းအမှတ်တွေကိုတောင်းကြည့်ပြီးဖုန်းထဲကကျွန်တော်ကိုဆူတယ်။ဘာသာရပ်တခုမှအမှတ်နဲနေလို့တဲ့။ဟေး၆၂ရာခိုင်နှုန်းဆိုတာထင်တယ်လို့လည်းမနေပါဘူးဆိုတော့ရှာမရှင်နဲ့ရှင်ဒီယိုလာတာကြာရှုံးမှုလာတာမဟုတ်ဘူး။ပထမပွဲကို first class honor နဲ့ရမှဖြစ်မယ်။ဘာသာရပ်တိုင်း80ရာခိုင်နှုန်းအထက်ကိုဆူလို့တာပါ။ဟာဘာလို့ပို့လဲအဲ့လောက်ကြီး။ doctoral program ဆက်လုပ်ဖို့ပေါ့။ PhD ပွဲဆက်လုပ်ရမယ်လို့ပြောနေတာ။သိပ္ပံဘာသာရပ်တချို့ဟာပထမပွဲမှာထိပ်တန်းအမှတ်ရခဲ့ရင်မာစတာဆင့်ကိုတန်းကျော်ပြလိုက်လို့ရတယ်။ဟာပေါက်ကရရီဟာ Hello I'm serious ။အဲ့လောက်ကြီးလုပ်ဖို့ရအိုနေပါပြီညီမလေးရာလို့ရေတန်းစစ်ပြီးပြောတော့တိတ်ဆန်းလို့ခတ်မှမှပြန်ဟောက်တယ်။သူစကားပြောတာတွေကအတီးဆိုတာအချိန်နည်းနဲ့ကြာလာတော့ကျွန်တော်တိလာလေးလေးပဲ။ကျွန်တော် assignment တွေကိုအများတန်းအီးမေးလ်ပို့ခိုင်းပြီးစစ်ဆေးတယ်။မမယူရင်တော့ထားတာတွေကိုမှင်နေတာပြီးပြင်ဆင်ချက်တွေလုပ်မှတ်ချက်ကကြမ်းကြမ်းတွေထည့်ပြီးပြန်ပို့တယ်။တချို့မှတ်ချက်တွေကအတော်နှိမ်တာရဲ့ဥပမာအင်္ဂလိပ်စာရေးသားမှုအင်မတန်ညက်တက္ကသိုလ်အဆင့်မရှိပါအဲ့လိုတွေရယ်အဲ့လိုအီးမေးလ်တွေကိုကျွန်တော်လဲရည်တည်တည်နဲ့အကြောင်းပြန်တာပဲမြန်မာပြည်တွင်ထက်သန်းစင်တာပညာသင်ခဲ့ဖို့ပါသည်မွေးငယ်စကတည်းကအင်္ဂလန်တွင်နေထိုင်ခဲ့သူမဟုတ်ပါဒီကျွန်တော်နဲ့မိခင်ဘာသာစကားဖြစ်သောဗမာလိုပြန်ရေးလိုလျင်ဖိတ်ခေါ်ပါသည်အဲ့လိုတွေပြန်ပြင်းနေအင်္ဂလန်တွင်သိပ္ပံဘာသာရက်ကိုဗမာဘာသာဖြင့်သင်ကြားသောတက္ကသိုလ်မရှိပါထို့ကြောင့်သင်စီကြီးကကျွန်တော်လက်မခံပါညှဉ်းခုံမှုကရပ်တန့်၍အင်္ဂလိပ်စာရေးသားကိုတိုးတက်လာရင်သာကြိုးစားပါလို့ပြန်ပြောလာတယ်။တော်တော်စိတ်ညစ်ရတယ်လို့တစ်ဖက်ကလည်းပညာရေးမှာကိုယ့်ကိုဂရုစိုက်ပဲ့ပြင်ပြီးကူညီပေးတဲ့သဘောမျိုးကြည်ညိုရပါတယ်။ဇမုံဝဲဖြေဆိုရတဲ့ဘာသာရပ်တွေနဲ့ပတ်သက်လို့ကတော့သူကကျွန်တော်စိတ်ချပုံရပါတယ်။ဘာမှတိတ်ဝင်မစွတ်ဖက်ဘူး။တခုပဲ။အစ္စတာပိတ်ရရောက်တော့ကျွန်တော်စီအလဲရောက်လာတယ်။ကျွန်တော်ပြဿနာတခုကိုပြောပြတော့သူစိတ်ဆိုးတယ်။ကျောင်းလက်ချချင်းတခုမှဆရာတယောက်ကကျွန်တော်ကိုအညှိုးထားနေတယ်လို့ခံစားရတယ်။ကျောင်းဘက်ကပြတ်လို့10မိနစ်လောက်နောက်ကျသွားတာကိုအတန်းနဲ့ဝင်မခံဘူးမောင်းထုတ်တယ်။ဒေါသကြီးတဲ့ကျွန်တော်ကလည်းရီးမှမတက်ဘူးကွာဆိုပြီးထွက်သွားတယ်။နောက်နောက်လည်းအဲ့ဒီလက်ချချင်းကိုလုံးဝသွားမတက်တော့ဘူး။ကျောင်းခေါ်ချင်းပြည့်အောင်တော့တငယ်ချင်းတွေကိုလက်မအတူထိုးခိုင်းတာရယ်။အခု Easter ပရက်ရှိပြည့်ရနဲ့ Final Sam Moore လာတော့မယ်။ခုပြောတဲ့ဘာသာရက်ကိုတလုံးမှမတည်ဘူးရယ်။အဲ့ဒါကိုတည်သွားတာနဲ့ကျွန်တော်ကိုစူရီပွက်တယ်။လက်ချလည်းသွားမတက်ဘူးကိုဘာသာလည်းတလုံးမှမလေ့လာထားဘူး။ Sam Moore ဘယ်လိုဖြေမလဲ။ကြမှာပေါ့စောက်တော့မကြဘူးဗမာလေအဲ့ဒီဘာသာရဲ့လက်ချာရီဆိုပြီးတနေ့ကောင်ကျွန်တော်ကွန်ပျူတာဖွင့်ပြီးထိုင်ဖက်နေရရေညနေဆောင်တော့ရေမိုးချိုးထမင်းတူစားပြီးရနဲ့ကွန်ပျူတာဖွင့်ပြီးကျွန်တော်မောင်းတော့တာပဲနေ့ရလုံးလုံးအဲ့ဒီဟာကြီးပဲပတ်တင်ပြတာထမင်းစားချိန်နားတာအညောင်းပြေညာပြေလမ်းလျှောက်ထွက်ကြတာအဆောင်ပြန်ထွက်ပြီးကော်ဖီတောက်တာစီကလက်ထွက်ဖွာတာအဲ့အရာတွေကလွဲပြီးတနေ့ကောင်ဓာကြီးပဲကျင့်ခိုင်းနေတာမျိုးသူကဘေးကနေစောက်တော့ဖက်ရင်ကလေးအမေကြီးလိုထိုင်ဆောင်နေတာသုံးရမြောင်နဲ့ရောက်တော့သူချိနဲ့သွားရေရပြီအဲ့လောက်ဆိုရက်ကိုဘသာအားရင်ပြန်လိကျင်ထားပါတဲ့အစ္စတာပည့်ရပြီလို့ final sum မွေးတွေအရောက်မှာအဲ့ဒီဘာသာ၃နိုင်မိကွန်းကိုကျွန်တော်နိုင်ဝက်နဲ့အပြီးဖြေနိုင်နေတယ်အမှတ်ထွက်လာတော့တရားရဂိုင်းတော့အပြည့်ပဲဒင်းလေးဟာတော့ဟုတ်တဲ့ဟာလေးပါလားလို့ကျွန်တော်သူ့ကိုအထင်ကြီးမိသွားပါသေးတယ်ဉာဏ်ပညာအရာမှာငါအားကိုးလောက်ပါပြီတယ်လို့တွေးရင်လန့်လာတယ်ဒေါ်နမ်မမကြီးဟာအဲ့လောက်ကြောက်စရာကောင်းအောင်ကျွန်တော်ပေါ်လွှမ်းမိုးလာစားပြူလာတယ်သူပြောခဲ့တယ်လို့ကျွန်တော်ကိုသူလိုချင်တဲ့ပုံစံမဖြစ်ဖြစ်အောင်တွန်းအားပေးပြီးပုံသွင်းခြင်းတဲ့သဘောမျိုးရှိကြအောင်ကျွန်တော်အရေးမိစာပြူလာခဲ့ပြီအဲ့ဒီကိစ္စလေးကနောက်တစ်ချိန်မှာဝုန်းကနဲထားတောင်းမဲ့မိစာလေးဆိုတာတော့နှစ်ယောက်လုံးမသိခဲ့ယူအမှန်ပါချင်းတယောက်နဲ့စကယ်လီများရုပ်ပရထားပေါ်မှာမိုးယူနေတဲ့ working class လို့ခေါ်တဲ့ဒူးအောင်ချေလွာကအင်္ဂလိပ်တွေဟာကနဦးအစာဒီနယ်ကိုရောက်ခါစားမှာကျွန်တော်ကိုမြင်နိုင်တစ်ခုခုပြောသွားတတ်တယ်ဒေတာသုံးဒိုင်ယာလက်စကားတွေကိုသေချာနားမလည်ရမှုဘာမှသိမခံစားရဘူး။ဒေချာတာကတော့မျက်နှာမူရာတွေလေးတန်တွေကိုကြည့်ချင်းအဖြစ်မနှင်းမျိုးစီဟာစကားလုံးတွေဖြစ်မယ်ဆိုတာအယိမ့်မိခဲ့တယ်။ချိန်ကာလတစ်ခုရောက်တော့ကြားနေကြစကားတန်တွေကိုကြက်မိနေပြီ။ရည်ကြီးရလာမအေလို့ချင်းလို့စဲသွားကြမှန်းနားလည်ခဲ့လာတယ်။လူမဲရီကိုနစ်ဂါ၊အိန္ဒိယအနယ်ရီကိုပါကီ၊စာရှိတပြင်စော်ကားနိုင်ချတဲ့စကားလုံးတွေသုံးတယ်လို့မျိုး။လူဝါဖြစ်တဲ့ကျွန်တော်ကိုချင်းဒီလိုမျိုးမစက်ကောင်လို့ခေါ်ပြီးစေရေးတိုင်းထွာနေကြတာကိုအဲ့ဒီလူမျိုးရေးခွဲခြားတဲ့လူတွေနဲ့ရင်ဆိုင်ရာတိုင်းကျွန်တော်ပြုံးပြီးညီသက်နေတာပါပဲ။က
ခွန်းတုတ်မပြောင်းတမင်းနဲ့မှန်မို့ရုန်းကန်နေရတဲ့ဘဝမှာသူတို့နဲ့ရန်ပြဖို့ကျွန်တော်မှခွန်အားမရှိပါဘူးကျောက်တလားလို့မင်းရင်ကျွန်တော်မှအဖြေမရှိဘူးကျွန်တော်ကဒီတိုင်းမျိုးပညာလိုချင်လို့ရောက်လာတာပဲလက်ဝဲထိုးဖို့ရောက်လာခဲ့တာမဟုတ်ဘူးလေအောင်းစရာကောင်းတာကအဲ့ဒီဖြစ်ပျက်တွေကြုံရတိုင်းနှစ်ခါမှတစ်ခါလောက်ကတော့ဘေးကဘာမှမဆိုင်တဲ့အင်္ဂလိပ်တွေထလာတတ်တယ်ကျွန်တော်ကိုဆဲဆုံနေတဲ့ငမိုးတွေကိုလက်ညှိုးငေါငေါထိုးပြီး shut up you disgrace a bridge လို့အော်ဟစ်ရန်တွေ့တတ်ကြတယ်ယောက်ျားမိမဘာလို့မဆိုအဲ့လိုမျိုးကျွန်တော်ကိုကာကွယ်ဖို့ကြိုးစားကြတာမျိုးခဏခဏကြုံရတယ်တချို့ဘွားကြီးတွေဆိုတစ်ဖက်ကိုရန်တွေ့ရုံနဲ့မကကျွန်တော်ကိုကျဉ်းနာတဲ့မျိုးလုံးတွေနဲ့လှမ်းကြည့်ပြီးစိတ်ထဲမှာနဲ့ကောင်းလေးလို့ပြောရင်နှစ်သိမ့်တည်းကျွန်တော်ကတော့ပြုံးနေတာပါပဲလူမျိုးရေးခွဲကြတာဟာအရှက်စရာလို့လက်ခံထားတဲ့လူတွေဟာပညာတတ်ပြီးတောင်တာနေတဲ့လူတန်းစားဖြစ်ပြီးအသားအရောင်မတူတဲ့သူတွေကိုအလကားနေရင်ရန်လိုနေတဲ့သူတွေဟာအောက်ခြေလူတန်းစားပညာမဲ့အလုတ်လက်မဲ့အများစုဆိုရင်အတိအမြင်တော့ရလာခဲ့တယ်ဒါပေမဲ့အဲ့ဒီလူမျိုးပတ်ရထားပေါ်ကအဖြစ်အပျက်တွေတဲ့ဆိုးရဖြစ်ပျက်တစ်ခုကကျွန်တော်ကိုစီးကြိုနေမှမရိပ်မိခဲ့ဘူးကျွန်ညာဆာရဲ့ဝေးရဲ့အလုပ်ကထမင်းမဝဘူးခြေတူအောင်လဲလျှောက်ရသေးတယ်ရွာကလေးတွေကိုပတ်ချလဲလျှောက်သွားရင်ခွေးဟုတ်ကြီးကလိုက်လို့ဒေလူမျိုးပါထွက်ပြေးရတာမျိုးလဲကြုံရတယ်ငငယ်ကပလတ်စတစ်ကောက်တဲ့လူတွေကိုခွေးလိုက်ဆွဲတာမြင်အောင်မိသေးတယ်ငါမလဲဘလူဘွားမျိုးရောက်နေရတာပြန်လဲပေါ့အဲ့လိုလိုနဲ့ဘွားကမှောင်မိုက်လာပြန်ရောကျွန်တော်ခဏခဏနဘူးနဇာလှုပ်လွန်းတာခံရတဲ့မြို့လေကောင်မှရှိတဲ့အလုပ်ကန်ရှာဖွေရေးအေဂျင်စီကไกဒီလောက်တောင်အလုပ်လိုချင်လာတာသွားလုပ်ပြီးတော့ဆိုပြီးဒိဋ္ဌာတစ်ခုပေးလိုက်တယ်သူတို့လုပ်လိုက်တဲ့နေရာကိုမြေပုံကြည့်ပြီးရောက်သွားတော့စိတ်ကန်းတစ်ခုပဲကိုလီကောင်းလုပ်တဲ့ကောင်က Irish လူဘလူးကြီးလူမိုက်လူလူကောင်းကြီးရေပလင်းကိုလက်ကမချဘူးတစ်ချိန်လုံးစကားတစ်ခွန်းအစဲတစ်ခွန်းပဲလူသမားတွေကလည်းမထူးပါဘူးအကုန်မူယူဆဲဆိုပြီးကိုလီရထမ်းနေကြတယ်ကျွန်တော်ငယ်ငယ်ကမြင်မှုတဲ့မနဲ့မိုးမလင်းကမူမူယူယူနဲ့ကုံစိမ်းနဲ့ထမ်းပိုးနေတဲ့ဒီမင်္ဂလာဈေးကအယက်သမားကူရီလေးရောပါပဲ။ကိုင်မေယိုလေးရက်ကြည့်မနေနဲ့အလုပ်လာပြီးရီးလုံနေရလားဆိုပြီးကူလီခေါင်းဆောင်ကကလော်ဆဲတာကြားတာနဲ့ကျွန်တော်လဲကြောဘိုးအိတ်ကိုချွတ်ချအနှွေးတဲ့အင်ဂျင်ကလေးချုပ်ပြီးရေခဲရိုက်ငါးတွေထည့်ထားတဲ့တောင်းတွေကိုဝင်ထမ်းနေ။ဒီလောက်တော့အေးခဲထုံကျင်နေတဲ့ရာသီဥတုမှာတော့လူကမင်းနဲ့အပိုင်းတွင်ချွေးဆက်လက်ဖြစ်လာတယ်။တနင်္လာလောက်ကြတဲ့အထိဇက်စဲတို့ဇက်တိုက်ထမ်းပိုးနေတဲ့ကျွန်တော်ကိုကြည့်ပြီးကူလီခေါင်းဆောင် Irish ကအမေထမပြေးသေးဘူးလားလို့အော်မင်းရင်အံ့ဩဟန်ပြတယ်။တခြားကူလီဗီတိရှာကောင်းနေရလဲဝါဟဟဆိုပြီးတော့ဝင်ရဲသေးတယ်။ကျွန်တော်မှမောရတဲ့ကြားတယ်ဘာမှန်းအသေးစားနားမလည်နိုင်ဘူး။တောင်းထားတောင်းထားမျက်နှာတစ်ချက်မှမပြတ်နဲ့လို့ကိုကိုကိုအားပေးရင်စက်ကြိတ်နေလိုက်တယ်။ညနေစောင်းမိုးချုပ်လို့လှုပ်သိမ်းတော့ကျွန်တော်ခန္ဓာကိုယ်မှာအာရင်ရဲလို့တစက်မြတာမကြံလို့လူဖြစ်သွားတယ်။ကူလီကောင်းဗလာကြီးကပြုံးတုံတုံနဲ့ကျွန်တော်ကိုမေးတယ်။နောက်နေ့လာနိုင်သေးလားတဲ့။နေရင်လာနိုင်တယ်လို့ခတ်မမပြန်ဖြစ်ရင်သူကမ်းပေးတဲ့အရက်ပလင်းကိုလှမ်းယူပြီးနှစ်ကြိုက်လောက်ဂလူးဂလူးမြေအောင်မော့ချလိုက်တယ်။လေချောင်းနဲ့ပူကနေပဲ။ဒါပေမဲ့မျက်နှာအပြတ်မခံဘူး။ဂျေဇူးပဲလို့လှမ်းပြော။စီကရက်တလေးကိုမီးဖွာရင်ထီမထင်လူမိုက်မျက်နှာပေးနဲ့သူ့ရှေ့မှာရက်နေလိုက်တယ်။ဒီကောင်ကတဲဟုတ်ပါလားဆိုတဲ့သူ့ကြီးကိုမြင်လိုက်ရတော့ငါဒီနေ့ကစပြီးသူတို့ကူလီခိုင်းတာဖြစ်ပြီဆိုတာကိုအတက်အယိမ့်မိလိုက်ပြီ။စိတ်ကန်းကအေးပြန်မှာတော့ကျွန်တော်အခြေအနေမကောင်းတော့ဘူး။ခြေတရွတ်ဆွေးနေပြီ။စိတ်ကနဲ့အနည်းဆုံးဗစကားကိတ်ကိုချင်းလင်းတုတ်နေရတာဗစကားကိတ်မရောက်ခင်ရက်ွက်တစ်ခုကိုဖျက်ရတယ်ရက်ွက်ထဲကအိမ်တွေဟာကောင်စင်ဟောက်လို့ခေါ်တဲ့အိမ်တွေမြို့ကောင်စီကအလကားပေးထားတဲ့အိမ်တွေဆိုပါတော့ဘလို့မိသားစုတွေပေးလဲဆိုတော့အလုတ်ကိုင်းမရှိတဲ့မိသားစုတွေအစိုးရထောက်ပံ့ခြင်းလေးနဲ့မတည်ယုံတမဲစားတောက်နေရတဲ့လူတွေအဲ့လိုလူရန်းစားတွေပေါ့တပတ်တစ်ခါ George Sanders ဆိုတဲ့နေရာမှာတန်းစီပြီးအစိုးရလကားပေးတဲ့ပတ်စံကိုထုတ်မယ်ကရနဲ့ရက်ဆိုင်တန်းသွားကြတာပဲတာသမီတွေကလည်းကြောက်မတက်ဗာမတက်လမ်းပေါ်မှာကြီးပဲအတော်ဆိုးရတဲ့လူအတိုက်မျိုးပေါ့အဲ့ဒီလိုရှင်သန်နေကြရင်မျိုးဆက်တစ်ခုပြီးတစ်ခုသာပြောင်းသွားတယ်ဘာမှမထူဘူးချမ်းသာပါတယ်ဆိုရက်ကဘာထေတန်တိုက်မိတစ်ခုရဲ့အစွန်ပြစ်ခံလူတွေပေါ့အဲ့ဒီမှာပထမဦးဆုံးလှုပ်ဆင်းမဲ့ညမှာရင်ကျွန်တော်ဒုက္ခတွေ့တာပါပဲလမ်းမိတိုင်းဝါချင်းချင်းနဲ့တိတ်ဆိတ်ငြိမ်သက်နေတဲ့အဲ့ဒီရက်ကွက်လေးတဲ့အဖြစ်မှာခြားတိတ်တစုကကျွန်တော်ဒါတယ်စကယ်လီလေးတွေပေါ့စကယ်လီဆိုတာအဲ့ဒီလမ်းပေါ်ကလူမိုက်လေးတွေကိုဘန်းစကားနဲ့ခေါ်တာပေါ့သူတို့ဇာတွေအကြောင်းကျွန်တော်ကြားပူပြီးသားပါတခါတည်းမြို့ဝင်ထောင်စုနှစ်တရာအောက်မှာမူယူနေတဲ့ဘောလုံးလူရန်ကအုပ်စုနဲ့စကယ်လီ၃ယောက်တွေ့တာဘောလုံးလူရန်က၅ယောက်လောက်ဓာတ်ထိုးခံလိုက်ရတယ်လူရန်ကနဲ့ professional လူမိုက်မတူဘူးတော်ရုံလမ်းတရေတွေကအဲ့လို council house တွေရှိရဲ့ရက်ွက်တွေမှာစကယ်လီတွေကိုမရင်ဆိုင်ရဲကြဘူးအပြော်မူယူပြီးရန်ဖြစ်တာထက်
စေးရောက်မယ်လူရက်မယ်ခုခံရင်ဓာတ်နဲ့ထိုးတတ်မယ်ဆိုတာမျိုးကပိုကြောက်စရာကောင်းတာကိုသူတို့မှအနာဂတ်မရှိဘူးဒါကြောင့်မိုက်ကန်းကန်းကြရယ်ဒါနဲ့ကျွန်တော်တို့တားတဲ့ခြားတဲ့တွေကိုပြုံးပြပြီးပတ်စံအိတ်ထုတ်ပြလိုက်တယ်ကျောင်းသားကန်းနဲ့တစ်စိမ်တည်းတွေ့ရပဲပါတာကိုငါဒီနားစိတ်ကမ်းမှအလုပ်လာလို့တာပါတက္ကသိုလ်ကျောင်းသားပါပါတဲ့ပတ်စံတော့ယူသွားငါကတော့လှုပ်ပေးပါဆိုတော့အသာတကြီးပဲပတ်စံဆယ်တန်းကိုယူထားလိုက်ပြီးလူကိုလှုပ်ပေးလိုက်တယ်။ဒုတိယထက်ထပ်သွားတယ်။အနေရရှိမှန်တော့သိပေမယ့်ရထားတဲ့အလုပ်လေးကိုလက်မလွတ်နိုင်တာကိုပြန်မာတော့အေးဆေးပဲ။တတိယရက်ရောက်တော့မအေးဆေးတော့ဘူး။လမ်းမီးလည်းအောင်မစကယ်လေးအုပ်စုနဲ့ကျွန်တော်ကိုထလူပြန်ရော။ကျွန်တော်ကခက်တီတီပဲပတ်စံရေထုတ်ပြရတယ်။ငါကြက်တန်အခြေတွေပဲပါတယ်။ဒါကိုဒီကောင်ကြီးကမကျေနပ်ဘူးရေ။မလုံနဲ့ဆိုပြီးကျွန်တော်ကိုဒီကောင်ကနောက်ကနေတိုင်းဖက်ပြီးချုပ်ထားတယ်။ကျန်တဲ့ကောင်ရင်းရကြခင်အိတ်တွေဂျင်းမန်အိတ်တွေကိုနှိုက်ပြီးရှာတော့တာပဲအဲ့ဒီမှာဂျင်းမောင်မီအေးကထေကကျွန်တော်ဖုန်းလေးကိုတွေ့သွားတယ်ဝတ်ဖို့မေးသွားခဲ့တာကလည်းကျွန်တော်အမားပါပဲညီမလေးပေးထားတဲ့ဖုန်းပြဘွားမှာအဖိုးတန်တာဆိုလို့ဒါလေးပဲရှိတာပတ်စံတန်ဖိုးထက်တန်ရောစင်တန်ဖိုးကိုကျွန်တော်မှအင်မတန်တွင်နေမိရမှာဟုတ်လားကျွန်တော်တွတ်တွတ်တောင်းပန်တယ်မလုပ်ကြပါနဲ့ကွာဒီဖုန်းလေးကိုတော့မယူပါနဲ့မရဘူးဖုန်းကိုအတင်းနှိုက်ထုတ်တယ်စိတ်ကတွတ်တွတ်လွဖြစ်သွားရောမိုက်ကန်းနဲ့ငယ်စိတ်ကလေးကဘယ်နှဖြက်ခနဲ့ဝင်လာလဲမသိဘူး။ချုပ်ခန္ဓာနဲ့ဂျာကဆက်ခနဲ့ကိုယ်ကိုနှဲ့ပြီးဘေးကိုထွက်လိုက်တယ်။ချုပ်ထားတဲ့ကောင်ရဲ့တကောက်ခွေးနေရာကိုခြေထိုးပြီးကန်လိုက်တယ်။ကြောင်နဲ့မေးစိကိုခွက်ခနဲ့ချရတယ်။ချုပ်ထားတဲ့လက်တွေပြေးသွားတာနဲ့အယူတယောက်လိုခုခံတော့တာပဲ။ပါဇက်ကလည်း I am fucking bummy ဘာညာနဲ့သွေးယူတန်ယူရှောက်အော်ဟစ်နေမိတယ်။ကျွန်တော်လက်သီးတွေခြေကန်ချက်တွေကမဲမဲမြင်ရထိုးလိုက်ကန်လိုက်နဲ့ဒီထဲမှာငါသေးချင်းတေပလေးစီတော့ရေလို့သဘောထားမိသွားပြီ။ကျွန်တော်တကောင်လုံးနဲ့ထူပူနေအောင်ထိုးရိုက်ခံနေရတယ်။ကံကောင်းတာကသူတို့လက်ထဲမှာခါတိုင်းလိုဓမြောင်တို့တန်ချုံတို့လက်နဲ့တွေမပါဘူးထင်တာပဲ။ဒါမှမဟုတ်ကျွန်တော်ကိုကံကောင်းထောက်မှပဲမထီရလဲဖြစ်နိုင်တယ်။ကျွန်တော်ဘလောက်ထိဒေါသကိုပောက်ကွဲနေလဲဆိုတာကတော့ဖပြေးလွတ်မြောက်ဖို့မစင်စားပဲလူလေး၅ယောက်အုပ်စုကိုအသေးချေပြန်ခုခံမိနေတာရေ။နောက်တော့ထောင်းကနေမြည်ရဲ့ကျွန်တော်နှစ်ထဲမှာပူကနေဖြစ်သွားတယ်။ကျိုးပြက်သွားတဲ့ရုပ်သေးရုပ်တရုပ်လိုလမ်းပေါ်မှာခွေကျသွားတယ်။တန်ပိုက်လုံးလုံးခက်မမာရဝေးတို့တစ်ခုနဲ့ရိုက်ခံလိုက်ရတယ်ထင်တာပဲ။နမမခွေလေးနဲနေရနေနန်ဆောင်ကိုအဆက်မပြတ်ဝင်လာတဲ့ကံချက်တွေကိုတရောင်စစ်တွေနဲ့ကာဖို့ကြိုးစားနေရတယ်။အဲ့နောက်တော့ရေကားအော်အန်တွေထွက်ပြေးသွားတဲ့ခြေတံတွေမပြီးဝဒဝကြာရင်သတိလစ်သွားတယ်။အဲ့ဒါဖြစ်ပြီးအိမ်မှာ၃ရက်လောက်နားလိုက်ရတယ်။ကြောင်မတက်နိုင်အလုပ်မသွားနိုင်ဘူး။ဂျင်းနဲ့ဆရာကောင်းတာကကျွန်တော်ဖုန်းလေးပါမသွားဘူး။ရောင်းပြန်လုနိုင်ခဲ့တယ်။အသက်ဆုံးခဲ့ရချိုးနဲ့တယ်လို့ပြောရင်လူတွေရေကြပါလိမ့်မယ်။ထူထောင်ထောင်ဖြစ်လာတာနဲ့ငကိုကူလီအလုပ်ကိုတွားမြဲသွားစေပဲကို့မှာရွေးချယ်စရာလမ်းမှမရှိတာကိုစင်ရဲ့ဆုပ်ပြက်နေခဲ့ပြီးမှတော့ဒီမှာကြောက်ပါဟုတ်မလားဟိုရုပ်ခက်ကလေးကိုလည်းခက်တီတီနေတိုင်းပဲပြန်ဖြတ်တာပဲဟိုနာဒီနာစုဖွဲ့နေတတ်တဲ့ scary တွေကလည်းကျွန်တော်ကို꽌ကြီးလောက်ရောက်ကလွဲပြီးလူရက်တာတွေမလုတော့ဘူးနှစ်ပတ်လောက်အလုပ်ဆက်ဆင်းပြီးတော့လာစားထုတ်တယ်ပကံစီကြောညာဝေးအစားရှိတဲ့အလုပ်တွေထက်ပင်မဲခဲ့ရပေမဲ့လာစားကမျိုးမျက်မျက်ဆိုသလိုရလာတယ်ဒီတိုင်းသာဆိုငါဒီလုံးနဲ့ငွေရှာပြီးစုဆောင်းနိုင်ပြီဆိုရဲစိတ်နဲ့ရွှင်မြူးနေတယ်။လာစားပဆန်အထက်ထဲက20ရက်နှစ်ရက်ကိုဖယ်ထုတ်ပြီးအိတ်ကတ်ထဲထည့်ရတယ်။ကျန်တာကိုပဆန်တွေခေါက်လေးလုပ်ပြီးအတွင်းငံပေါင်းမီရထိုးထည့်ပြီးဝှက်ထားတယ်။အဲ့ဒီနေ့ကလုံးသိမ့်မများတော့အိမ်ပြန်မှာအလင်းအောင်မပြောက်သေးဘူး။အနေရရက်ွက်လေးကိုဖျက်တော့ရက်ွက်ထိတ်မြက်ကင်းပြင်မှာစကယ်ရီတွေရက်ထိုင်တောင်းနေကြတာကိုမြင်တယ်။ခါတိုင်းအဲ့ဒီလိုအုပ်စုတွေလမ်းတစ်ဖက်ကနေကပ်ပြီးရှောင်လေးရှိပေမဲ့ဒီကတမင်သူတို့ရှိရမြက်ခင်းစံနာကိုခက်တီတီနဲ့တန်းလျှောက်သွားလိုက်တယ်။သူတို့လည်းကျွန်တော်ကိုဘာလို့တည့်တည့်ကြီးလျှောက်လာလဲဆိုပြီးဝေခွဲမရဟန်နဲ့ကြည့်နေကြတာပေါ့။အနားရောက်တာနဲ့အေးဆက်ဆက်လေးတန်းနဲ့မေးလိုက်တယ်။ငါ့ကိုဟိုတလောကဒီနေရာမှာနှထင်ကိုထောက်ပြရင်းကြိုက်သွားတာပဲမေးရိုးလေးလေလို့အဲ့လိုလာမေးရတာကိုစကယ်ရီကမယုံတယ်လို့ဖြစ်နေပုံရတယ်။ဟာတည်ကြည်နေပြန်ပြီလားပေါ့။ရီးတယုတ်ချင်းဘာကောင်လဲကွာတယောက်ကတယောက်တစ်ပေါက်ဆဲရင်ရဝိုင်းမှာထားဖို့ပြင်ရကုန်ရောကျွန်တော်လက်ကပြရင်ကြောပွဲရိတ်ကိုချွတ်တယ်ဂျာကင်ကိုချွတ်တယ်ဇက်တိုက်ချွတ်လို့ရဝိုင်းနဲ့ကပလင်းကိုလှစ်ခနဲ့ဆွဲယူပြီးမော့ပစ်လိုက်တယ်အသင့်ဝင်လာတဲ့အပြာရောင် Richmond တစ်စိတ်စစ်ကလက်ဘူးအသင့်နှစ်ဘူးကိုဝိုင်းနဲ့ပစ်သွင်းတယ်အိတ်ကတ်ထဲက20ရက်နှစ်ရက်ကိုထုတ်ပြီးဂိုင်းလူများနေတော့ကအရက်မလောက်ဘူးဒီမဲ့ငါ40 site တွေကွာအရက်ထက်ဝယ်လိုက်ဖိုကာနှလုံးတော့ရမယ်စစ်ကလက်ကလည်းတောက်ကြလို့ပြောလိုက်တယ်စကယ်ရီကလည်းကျွန်တော်ကိုတယောက်တစ်ပေါက်နဲ့ဘာတွေပြောနေမှန်းမသိဘူးသူတို့ပြောနေတဲ့ဝဲတဲ့အင်္ဂလိပ်စကားတွေကိုအကုန်လုံးဘလို့နားလည်နိုင်ပါလဲ။ခြေထိတ်တကောင်ကတော့ကျွန်တော်လက်ထဲပတ်စံကိုယူပြီးထွက်သွားတာပဲ။ခဏနေတော့ရက်ပလင်းနေနဲ့ပြန်ရောက်လာတယ်။ဆက်တော့ကြရင်မိတ်ဖွဲ့ကြသူတို့ပြောသမျှနားလည်တဲ့ဝက်နားမလည်တဲ့ဝက်နဲ့ခဏနေကြတော့ကျွန်တော်လဲတော်မူးလာပြီးရဲစိတ်ဝင်လာပြီး
ငါယိုးမတရုတ်ငါယိုးမတရုတ်ဆိုတဲ့နန်းစားကိုနားခံနိုင်လာတယ်။တရားတော်ဒီကောင်နေကျွန်တော်ကိုရံမပြူတော့ဘူးဆိုတာပဲ။ကျွန်တော်ကတက္ကသိုလ်ကျောင်းသားပါဆိုတာသူတို့သိသွားတယ်။သူတို့ရက်ကလေးတဲ့မိုးချုပ်တာနဲ့ရဲတွေမလာရဲဘူးဆိုတာသူတို့ကြွားလုံးထုတ်လို့ကျွန်တော်သိခဲ့ရတယ်။ကျွန်တော်ကိုအသေးသက်စင်ကတော့မဆုပ်ပဲသူတို့တယောက်လိုခုခံရဲခဲ့တာသူတို့သဘောကျတယ်ဆိုတာကိုသိခဲ့ရတယ်။အဲ့ဒီဖြစ်ပျက်ပြီးကလေးကရက်ကတည်းဖြစ်ပျက်သွားတဲ့ကျွန်တော်ကိုတရုတ်ခွေးယူလို့နာမည်ပေးပြီးဘေးမဲ့ပေးထားခဲ့တာဆိုလား။ကျွန်တော်မှရေမုံမုံနဲ့တယ်လှတဲ့နာမည်လေးပါလားလို့ပြောရင်အော်ဟဲ့ရေမုံနေမိခဲ့တယ်။တော့လည်းလာသာထုတ်တဲ့ရက်တိုင်းအဲ့ဒီရက်ကွက်ထေကာစကယ်လီရဲ့ရက်ပိုင်းမှာကျွန်တော်ကိုတွေ့ရတော့တာပါပဲ။ကတလေပြန်မိုးချုပ်တဲ့အခါဘော်ဒိုင်လူမိုက်တွေရဲ့အိမ်ထဲဝင်အိတ်တက်တဲ့အချင်းတော်ရလာခဲ့ပြီ။သူတို့မိတ်ဆွေတရုတ်ခွေးယူကိုနာတာလူပွဲတော်ညသာစားတွေပါရီအောင်ဖိတ်လို့ရင်တခုပဲ။ညသာစားကြတဲ့အခါမင်းတို့စစ်စင်သားတဲကောင်းပါလားဘယ်ကဝယ်လာတာတုံးလို့ချီးကျူးမိတဲ့အခါကျေးဇူးရှင်တွေကရောဂါဘစ်နာကကလားစတိုးဆိုင်ကလူလာတာလို့ပြန်ပြေတော့စားနေရင်နင်းတယ်လို့ဖြစ်တာပေါ့သူတို့ဟာစားတလုံးတလေတောင်မဖတ်တတ်ဘူးငါနာမည်ဘလို့စားလုံးပေါင်းလဲလို့မေးချစ်မလားတဲ့ငါလခွန်းတကိုးဖြစ်ကုန်ပြီဆိုပြီးရေမောမီရောဆိုရထောက်ပံ့ကြီးတောင်းတဲ့အခါဖြည့်ရတဲ့ဖုန်းတွေကျွန်တော်ကိုဖြည့်ခိုင်းတတ်ကြတယ်မင်းရတက္ကသိုလ်မှာသိပ္ပံပညာသင်နေတာဆိုတော့ကျောင်းပြီးရင်သိပ္ပံပညာရှိဖြစ်မှာပေါ့အာယုံမဲ့ဝတ်စုံထွင်ပြီးနော်တဲ့ကျွန်တော်ကရေကျဲကျဲနဲ့ဘာလို့မလို့တုံးဆိုတော့အဲ့ဒီဝတ်စုံကြီးဝတ်ပြီးမိုးပေါ်ပြန်မျိုးရေရတနာဆိုင်တွေဝင်လူမယ်လေကွာတဲ့ကျွန်တော်မယင်မိပါဘူးပညာမတက်စာမတက်သိဉာဏ်မဲ့အနာဂတ်ပြောင်းနေရှာတဲ့ကလေးတွေဆိုပြီးစိတ်ထိခိုက်ရတယ်ပရိဖြစ်ပြတွေကိုကျွန်တော်ညီမလေးဒေါ်နှမ်းမမေကြီးကိုအတိမပေးခဲ့ပါဘူးသူစိတ်မကောင်းဖြစ်မှဆိုလို့ဖုံးကွယ်ထားခဲ့ပါတယ်ဖုံးလေးလုံးတွဲနဲ့အသက်ဆုံးရသလားဆိုရက်ပြည်တိမှုမျိုးတွေလာနိုင်မှာကိုလည်းကြိုသိတာကိုဒီမှာလက်ဆောင်ဖုံးကလေးရဲ့ sentimental value ကိုကျွန်တော်ဘလောက်တန်ဖိုးထားလဲနားလည်မှာမဟုတ်တာအရာပြင်လူအောက်ခြေလွာကလူမိုက်သမားတွေနဲ့ရောထွေးရှက်တင်ဖြစ်နေတာကိုလည်းကြည်ပြိုလိုက်မယ်လို့မထင်ပါဘူးလေ။ကိုဆိုရင်ကျွန်တော်ရဲ့ဆရာပါပီယိုရေးသားထားတဲ့ဇီကွက်ချောင်းတရဘောကအဝါရောင်ဝတ်ဝံရုပ်အချိုးပဲ့လီဆိုတဲ့စာအုပ်ပထမတစ်ပိုင်းဒီမှာပဲရန်လာတာမှာဖြစ်ပါရယ်။ဒုတိယတစ်ပိုင်းဆက်တင်ပြီးမှဖြစ်တော့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပေးဖို့တောင်းဆိုရင်ဒီမှာပဲရန်လာပါစေ။အားလုံးကိုနောက်ထောင်ပြီးလို့ကျေးဇူးတင်ပါတယ်။